ဆရာကြီးကလည်းဒီလူရောပြင်ပါတော့သွားပြီးတော့ဗီးမတ်နဲ့ပတ်သက်ပြီးတော့အေးလားပူချပေးတယ်တကယ်ငါရှင်တကယ်ဆရာကြီးပါအဲ့တော့ဒီဆရာကြီးကနေရတော့ကျွန်တော်တို့ဓမ္မမိတ်ဆွေတွေကိုလည်းတကယ်ကိုတတ်စီခြင်းရဲ့စေတနာရှိလို့ကျွန်တော်တို့လည်းအဖွဲ့ရတဲ့တောင်းဆိုလို့ကျွန်တော်တို့ဓမ္မမိတ်ဆွေတွေအဖွဲ့ရတဲ့အားလုံးစုစည်းပြီးတော့ဒီပွဲလေးဖြစ်မြောက်အောင်ကျွန်တော်တို့လုပ်တာပါเนาะဒီပွဲမှာဆိုလို့ရှိရင်အထူးခြားဆုံးကတော့ဥတန်းလွင်ဥတန်းစော်เนาะကုလတ်တို့အဖွဲ့ရနေပြီးတော့ဒါကင်မရာတွေကိုလည်းသူတို့မြစ်တာလက်ဆောင်အနေနဲ့ယူခဲ့ပြီးတော့ကျွန်တော်ရိုက်တာဖြစ်ပါတယ်ဒီဒီဆက်ရက်တင်နာကကျွန်တော်တို့ဒါကတော့ဗမာနိုင်ငံမှာ record တင်မဲ့ဒါဆက်ရက်တင်နာရဲ့အစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်ကိုပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒါ MRTV4 တို့မြဝတီတို့မှာလည်းကျွန်တော်တို့အခန်းဆက်အနေနဲ့ပြသမှာဖြစ်ပါတယ်ကျွန်တော်တို့တင်နာသားတွေเนาะကျွန်တော်တို့အသက်လည်းနည်းနည်းကြီးတာကြပါပြီကြီးတဲ့အတွက်ကြောင့် night တာပြုတာလည်းရှိရင်ရှိမှာပေါ့ရှိပေမဲ့လည်းဒီဥစားတွေစိတ်ထဲမကြပါနဲ့ကျွန်တော်ပြီးရင်ကျွန်တော် DVD ထုတ်ပါမယ် VCD ရအောင်ကျွန်တော်ထုတ်ပါမယ်ထုတ်ပြီးတော့အိမ်မှာလဲ revision ပြန်ပြီးတော့ကြက်နိုင်အောင်ကျွန်တော်တို့စီစဉ်ပေးပါပါเนาะအားလုံးကျွန်တော်တို့အထူးရှင်တွေရတယ်ကျွန်တော်တို့လှူပေးဖို့အစဉ်သင့်ပါပဲဒါကြောင့်ကျွန်တော်တို့စိတ်အားမကြစိတ်တမ်းမကြပဲနဲ့တချို့ကဏ္ဍလေးကြရင်မလိုက်မိတာလေးတွေကိုစိတ်တမ်းမကြပဲနဲ့မရရအောင်တင်မယ်ဆိုတော့ကျွန်တော်တို့စိတ်တမ်းနဲ့ကျွန်တော်တို့မွေးပြီးတော့ဒီတင်နှန်းကိုတက်ကြပါလို့မြစ်တရခံပါတယ်ခဏလေးဗိဓမာတင်နှန်းကတော့အမှန်တူကြတဲ့သင်္นานတစ်ခုဖြစ်မှာဖြစ်ပါတယ်တက်လန်ဆောက်လို့ရေးကဥရှိန်ဝင်းဒေါ်ခင်ချိုဦးတို့ကနော်ဓမ္မဒါနလုပ်ပြီးတော့ဥတန်းစော်တို့ဥတန်းဝင်းတို့ဒေါက်တာမင်းဝေလတ်နော်စသည်တို့ကသူတို့ကလည်းပဲဗီဒီယိုနဲ့ကိုမှတ်တမ်းတင်မယ်ပြီးတော့လည်းပဲနော်ဒီအတန်ထွေဌာနကနေတဆပြနိုင်တဲ့အထိစီစဉ်ထားတယ်ဆိုတော့အင်မတန်ဝမ်းသာအားရစရာကောင်းပါတယ်တင်နန်းကတော့ဆယ်ရက်တာကာလပါပဲနေ့စဉ်ကနေ့ကနေစပြီးတော့ညနေ6နာရီနေ့9နာရီအထိအဲ့တော့တဆထဲတော့ဆရာမတင်ပါဘူးတနာရီခွဲရောက်တဲ့ခါကျရင်10မိနစ်နားပါမှပြီးတော့မှဆရာတို့ဆက်မှာဖြစ်ပါတယ်အဲ့ဒီဆယ်ရက်နဲ့အဘိဓမ္မာသင်္ကြန်ကိုပိုင်းအလုံးပြီးစီအောင်ရှင်းရှင်းလင်းလင်းသိနာလေတော့အောင်အသုံးချမှုနဲ့တကွမိမိရဲ့ဘဝမှာအသုံးချနိုင်တဲ့အချက်ကိုဆရာရှင်းလင်းပြီးတော့ပြောသွားမှာဖြစ်ပါတယ်ဆရာတို့ဖရာသာသနာနဲ့ကြုံကြရတာအမတန်ကံကောင်းပါတယ်ဒါအမတန်ရခဲ့တဲ့ဒုံကပတရားပါအဲ့တော့ဖရာသာသနာနဲ့ကြုံပြီးတော့ဖျားဟောတဲ့တရားအနှစ်ချုပ်ကလေးမှဆရာတို့မသိလိုက်ရင်ဒါဘဝအမတန်ဆုံးရှုံးရာရောက်ပါတယ်အခုသင်္นานကအဲဒီအနှစ်ချုပ်ကိုရသွားအောင်เนาะဆရာတို့ကသင်ပေးသွားမှာဖြစ်ပါတယ်ကဲသင်ရင်းနဲ့ပဲအဘိဓမ္မာရဲ့ထူးခြားချက်တွေတစစနဲ့သိသွားမှာဖြစ်ပါတယ်ဆရာလောလောဆယ်ပြောချင်တာကတော့ပိဋကတ်၃ခုရဲ့အနှစ်ချုပ်ပါပဲအဲ့တော့ဆရာတို့အဘိဓမ္မာမှာသိလိုက်တယ်ဆိုတာတရားကိုနက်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 ကိုသိတာเนาะနက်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 ချက်ချက်နက်နက်ကိုသိတာအဲ့တော့ဆရာတို့ကအမှတရားနာတယ်ဆိုတဲ့ဟာကဆရာတို့လည်းတရားတွေအမြင်ဟောခဲ့တာပါပဲတရားနာတဲ့ခါကျတော့တရားနာပိဋကတ်တွေနားလည်အောင်လို့ဆရာတို့ကကြိုးစားပြောသွားတာနက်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 ပြောလို့မရပါဘူးเนาะအဘိဓမ္မာစကားလုံးတွေသိတုံးလို့မရပါဘူးအဲ့တော့ဒီမှာတော့ဖရာကနပ်ပြီမှာဟောတဲ့အတိုင်းပဲဘုရုကမှမညာဘူးပြောသေးသမျှအကုန်ကိုပြောသွားမှာကိုသူကနော်အဲ့တော့အဲ့ဒီတော့မှတရားသဘောကိုကြက်ကြက်နနာကိုနားလည်တော့ပါအဲ့တော့ဆရာတို့ရဲ့ကိုယ်တွေ့ကအဘိဓမ္မာကိုဆရာတို့ကလေ့လာသိရှိနားလည်သွားတဲ့အချိန်မှာအမတံပိဋိသောမနတဖြစ်တာအမတံဝမ်းမြောက်တာဂျိနတ်တာအဲ့တော့ဖရာတရားတန်ခါကိုဆရာတို့ကခါတိုင်းထက်ပူပြီးတော့ကြည့်ညိုလေးမြတ်လာတယ်ကိုကိုသိတာအဲ့တော့ဆရာတို့စီမှာလူတယောက်မှာအဖိုးတန်ဆုံးเนาะအဖိုးတန်ဆုံးဥစ္စာဘာလဲဖရာဝမီးတော့ဖရာတတ္တတရားလို့တလူပြောတာပါတတ္တဆိုတာဖရာတရားတန်ခါကိုသက်ဝင်ကြည်ညိုခြင်းလို့ဒါတတ္တလို့ခေါ်တာပါအဲ့တော့တရားကိုသိမှဖရာကိုသိမယ်တဲ့ဖရာပြောတော့တဲ့စကားသိမှန်တာပါเนาะအဲ့တော့မြတ်စွာဘုရားတပ္ပိညုတဉာဏ်ရှိတယ်လို့ဒါပြောလိုက်တာကိုကဘလို့တ
tapi itu yang nyansi dia tu, mesti dia kajar lor. Lili nenek juga, mama ibu. Oh, tiada itu ada kajar lor. Ha, nyasua biar dekat, tapi itu yang nyansi me suraya. Syaru tanya mesir obu ya. Takar eh payah dia tangga. Cina lima dek six era tak dah dia kora. No syaru atama Buddha pada mikannya luriaga. Dapat tak dah tak dah kore. Emana aneh le tak dapat. Kuwa nale tu bau la, payah dia ye cangju nale biro. Kuwa payah dia tangga, tuwen cinyure ni amanda. Oh kapan ada dalu kora dah, simi dua bi. Erigan itu si syaruga matya atulu. Dia biru mama hotar ya time. Wibadana siwa bare. Tahu syaruga di biru mama nale dua ye me. Wibadana siwa me eri yunan diari syaruga. Tuda maya pinya ni dah ti lay dah bepih dua bar. Wibadana jaro bau nama pinya. Tukar itu mari two town nine two twin nombian dua. Oh dah ngadu tengen le time mesiro. Tukar le nyamnyam itu tebar lebya. Tayau syaruga wibadana dua le emnan juji suci bare. Ero wibadana atu lu syaruga temat tepu ya dua yen dah toda bang cipte kama. Eri kajaro no di tadahdiaga. Adikah mana dah lu kore, matung lodo, no padung lodo. Adat tiba adikah me payah dia tangga uro dah, gua menyen sandoba. Tahu siaruga, no eri, oka panada dah, tiha gua biro. Payah dia tangga magua, no tewin cinyulare. Payah dia ye di anetaral nale tabo paulain siaruga. Anda puduzen suram mesikan, puduzen bawa gandi biro. No, era kali anak budu zenebia, eri si ku syaru yau dua jama cepat. Ke syaru tenan sami, syaru, no, namo tada payadu jin sikubame, taranagung kanyubame, pin sipadi la ajingli, saya cabi bame. No, era miasa biar syaru namo tada ne sikujabame. Namo tata bhagavato arahato dhamma dhambuddhata Namo tata bhagavato arahato dhamma dhambuddhata Namo tata bhagavato Arahato Tamatam Buddhata Buddham Dharanam Gisami Dhammam Dharanam Gisami Tangam Dharanam Gisami Dutiyambi Buddham Dharanam Gisami Dutiyambi Dhammam Dharanam Gisami Dutiyambi Dhangam Dharanam Gisami Tadiyambi Buddham Dharanam Gisami Tadiyambi Dhammam Dharanam Gisami Tadiyambi Dhangam Dharanam Gisami Lai Subha Bhandi Shimya Bhaya Mayam Bhaya Dvido Dudi Athinga Thambana Gattam Shepado Dila Romyago Tamadiyami Kaunzwa Khanyu Saudi Java Ishim Bhaya แกอุชาจ้าชารุกะเนาะบาเปิ้ลุงาบามอยู่เป็นเนี่ย10บาทีละคันยะตะเลยสรุปกุโซเมียๆย่าอ๋องลุบะเออดิ10บากุบาทีละอุบุทีละเนี่ยแหละกาละปริยันตะกาละปัญชาพี่รอสอดลุยะเออชารุวีรมาเตนังกาละ 3 นาที กาลอื้นชิบ้าทีละคันอยู่สอดทีไล่เด้สวยเนาะดางาบ้าทีละแท้ๆซะรัวปูพี่รอกุตุยะมาဖြစ်ပါတယ်အဲ့တော့ကုသိုလ်များများရအောင်လို့เนาะชิบ้าทีละซะรัวคันอยู่สอดทีခြင်းဖြစ်ပါတယ်အဲ့တော့ဆရာတို့သင်္นานကိုင်းစာဥကတော့ဒီစာဥသုံးပါတယ်
เนาะเออดีสาอุกก็เลยเวดีชื่อใบมาอจูไม่เสร็จสรแล้วเสียยีถ่าดาชื่อบาเลยเนาะเออราก็เสียรู้ตะทองกูยาชิเซเนี่ยคนละคู่เนี่ยเต็มเลยเนาะไอ้คนละคู่เนี่ยเสียตัวที่แต่กระดูแต่กระดูมีอาดมาอยู่มาเออดีอภิรมาติ้งอยู่กูใบกูต้องเย็นเนี่ยปีอ่อง ปูชาบีบาสุดอ่ะเนาะเอรีโอกระทากันนี่บีโรเสียมิตรยักษ์กันเนาะเสียดีสาวยีบาเลยยีบีเลยข้าจารอมาเออเราต้องยันเนี่ยปีอังเต็งเข้าไปเนาะแต่เสารู้ก็สังเกตินาเวตินีพี่ตอนนั้นยีลูกดาวไปอภิรมาโกราเนื้อส่งน่ะชาวละต้นเนี่ยเต็งยาอะไรเออเราเสียต้องยันเนี่ยปีอังเต็งเนี่ยอจูเอ็มนันชีบาเลยเออเราดีนักเสียก็ เนรีเล่บีโร่โฮเรคาจาโร่ต้องเย็จจาโร่ติดตัวอาจินนนเดเออเราลีเยเสียลูกบาร์เออเราลีเยสุดเรื่องฮาเลตันนี่กูคนนั้นนายเต็มมาเลยตันนี่คนนั้นนายเต็มเราลีเยสันนั่งเสียชนายเนี่ยปีอังเต็มมาเลยเต็มบีเรคาจาโร่มาดีนักจาโร่ยังกูมิวมาเสารู้ก็เชิงยาเรสุดอ่ะเนาะที่ เต็นันเจ็ดเดือนรีกาเลยเวไอมาเปียงพันในเนี่ยเชิงเนี่ยอย่างสุบีโร่เต็นยาดงนายสุราเสารุตั้มมาปาร์เลยเออเสียเลยเวเต็นน้ำยาลาเรขาจาโร่กูตีด่าเปียวเชนารีอันยาลาเรขาจาโร่เชิงอ่ะผู้ผู้วิรุณดูลาเรตัวบอกจิตจิตว่าปาร์เลยเออโหรู้มาเสารุเต็นนารีเอรีน้องปูมันเชิงอ่ะร้องนั่งเสฉาวนายบ่าเอรีนั่งเสฉาวนายก็เลยเว เสียไม่สวยทุกงานนี่อาตมพันนาเบบีโร่กูเลยกูตั้งเงินงานนี่บีโร่เนาะเปียงเปียงกูเบียร์ด้วยเอรีอบีดมาเต็นน้ำปูชัดเจอาลุงบ่สี่ดีต้องจันเนี่ยปีอังกูตั้งเงินลูกปีถ้าบาร์เอร่าเลยเวลูจันเนี่ยลูดีสี่ยินเต็นน้ำปีเรื่อยเฉยนึกว่าเลยน่าเรื่อยเฉยมาลูจันเนี่ยลูดีสี่เนี่ยยานในบาร์เลยเนาะเออดีสาวกูเสียรู้ก็เต็นน้ำกันนี่เนี่ยลูกตัวบ้ามา เออเสียดเนี่ยข้าจารอเสียอาเจียพี่ว่ามาบ่ถ้าลูยังลีบ่เออดีลูยังลีน่าเลี้ยงไอ้อาลูน่าเลี้ยงบ่เออปูกองน่าก็รอเนาะเสียใจดวงเช่นน่าก็รอถ้ากูเสียรู้อาเจียยี่ถ้าราชีบ่เออดีอาเจียกูเสียรู้แต่กูบิดมาปองเจ้าลูเสียรู้นั่นไม่ปีถ้าบ่เลยแต่กูบิดมาปองเจ้าแต่กูมาเสียดเนี่ยเออดีเต็นนั่นไม่เต็นนั่นเต็นนั่นสาดีบ่เออเออเอรีฮาเลยเว เออเอรีฮาเลยเว่นั่นดูการอ่ะสามีบ่เอ็มบีก็มีพี่ว่ากุมบาร์เออเราสามีพี่เนี่ยลูดีเลสเว่บ่เลสเว่สาวกีบ่เว่เอรีสาวกาเอรีสาวกาสามีน่ะง่ายจ้วยรับว่าใส่จีจีบ่เออเราได้ช่วยเราอย่าทับบาร์เออเราอุทุนตรงอื่นเนี่ยเสียยังไม่สวยตัวก็ตัวสุดันเนี่ยด้วยเออเราเสียรู้ว่าเอรีนัดทองดันสาวกุตัดทองเนี่ยกูพิจารณาไปบาร์เออ เออดีนี่เราเนเน่ไปป่าบาร์เองนั่งลูจันเนี่ยลูดีมันเนี่ยพันเสารูดูลาบีมาพี่ป่าเอริสาวดีเนี่ยเราตัวเอวีเราพัสเซจิมบาร์เองเกี่ยวเสารูปนามะเนาะดีอภุยเนี่ยเสารูซาบาร์เนี่ยสามีน่ะต้องเจเนติปนามะอภุยสุบีเราบูดาอภิธรรมสุราบาลีลูกเนาะมีเกี่ยเออดีมาเสารูอาจารย์ลีพี่พี่อาราบอย อภิธรรมสุราโลกาดุมานเนี่ยนิบันดูเยอะเจ้าอย่าดีกูแต่เกอเสมมันชีเดปรมัตถะเตียลีบาดูเนี่ยเควจันสิพยาวิโหทาริเตียพิเดตันิพิโลกาจังบวะจังเมเนาะเสารูโลกาจังบวะจังอติสิพยากาโหเรเอริอติสิโหเรขามาเควจันสิพยาวิโรอสงสงอชิเตีย สงสงสิเดียกูเชื่อว่าปรมัตถ์เดียลูกคอเลยเอรีปรมัตถ์เดียชีกามีโรพยากาโหดวารีเดียพิบัติเออเราเชื่อว่าปีกาตุ้งบุ้งสิบเอ็ดน้องกังเซนเลปีไลต์น้องพยาลิสงานเนี่ยโหจัดหาเดียอาลูตุ้งซุปปุ้งมีโรปีกาตุ้งบุ้งมีโรนามเอปีเลยเออเรานามาเจ็บปีกาก็ตุ้งจำปีกาลูกคอบาร์เลย ตรวารีอดีญญาเนี่ยเลี้ยงยีเดวหาราดีต้องมีรอพยาโหจ่าทาร์เรวหาราดีดนาพเจดีตันี้พเจ็บย้อนลูกีมา
Luri net nadigu, paya hore, tea alumi, at a tokan, tea di babe. No, Sarule uzum hole, de dama seja, dea. Eri dama seja, hore, and yamale, pinsa wegina u, dinagu, uti, vira, paya hora babe. No, hore, kinjae, ero, di pogu, di ye, no, druye, parmi, anu ye, druye, adinya, no, ane, me. ตรุเยอโลอิสสะเตยสาติโตจี้ปิ๊ดตี้เหลี่ยวอ๋องพะยาฮ้อตวาดาอ๋อเนาะเสียรุดิเมงคลาเตยอจ่อนัตติโกฮ้อดานะก็มีโลเอ้อน่ะญะตางกองยังเฉยมานัตติโกพะยาฮ้อตวาดาเนาะเอ้อเอริตุฏฏันเตยอริก็อคาอาลิยอซออฉีนีโกไล่ปิ๊ดพะยากะดีลูเนาะดีลูเตี่ยวเทพิเศษงาหยอกพิเศษสาติพิเศษ เออดลุดรุเนี่ยไก่หนีอ๋อฮ้อฮ้อทาได้เตียดิฮ้อทาได้เตียดิสุดแล้วพระยาเยเตียดิอสิทธิ์ป้ายนี่ปอเปียอาลุงโหชุมุมพี่รอชารุมาติอยู่เนเนๆๆๆเจนดลุติตั้วได้ตบบ่เออ เนาะเออวินัยกวินิยะหันตังฆาริไล่นาจี้จั่นผู้มัสสวะพะยากะดาสีกันเจ็ดดิตัมมัดไปไล่ตาบะเอริวินิกะเนาะดาตีละจี้เซนนี่เวดีตีละไตขาจี้เซนนี่ยะหันตังฆาริไล่นาจี้จั่นตั้วได้ขาจ่อลูนะเปญมาริชิโคไถ่ได้ที่กูเมญญะตั้วได้ปกโกริဖြစ်ตั้วดาบะเว เออเสารุเอริกูจิเตยตีละปัญญามาสวยพุทธภาษาบดุมาเปภาษามามีบาบุเนาะดาอัถถไถไปพี่รออภิธรรมปิฏกะกะมะผ่องมะเปียนหมั่นกันเนี่ยตบอเตียเมียผิดเดปรมัตถเตยอดิอจองโกเดอจ้วยไม่ใช่อภิสงพยาฮ้อทาเดปรมัตถเทศนาผิดเดเตวินีกะอานาทုံးพี่รอปัฏฐานะรออานาเทศนา เนาะดิอภิธรรมจ้ะတော့ปรมัตถเตยอดิอาจารย์ฮ้อလို့ปรมัตถเทศนาလို့ခေါ်တယ်အဲဒီအဘိဓမ္မာမြတ်စွာဘုရားဘယ်မှာဟောတယ်လဲဆိုတာတောရိနာနတ်ပြည်မှာဟောတာเนาะအဲ့တော့ခဏဝါရမှာမြတ်စွာဘုရားကတိတ်ထီဒီကိုအဲ့တော့ရေအစုံမြေအစုံယမိုက်ပြာဒီဟာတကူပြနေနေပြီးတဲ့ခါကြတော့เนาะရှေးဖရာဒီ เดี๋ยวโยมไม่ปยาริหาปะปิตรุบาลุจาตะเลยเบยตวาจาตะตาวดีนาจั่วไปแล้วอภิธรรมฮ้อดาเมียนเนี่ยด้วยจากมัสสวะพะยาดิชีพะยาดูเยเนาะลั้นสินโกไล่ไปแล้วเอ้ออภิธรรมดีดับปีมาตวาฮ้อดาดาตะจังพี่แล้วอภิธรรมฮ้อได้คามาอสะสงอสะสงมะนาเวเนี่ยสะไดพะยากะวาดวิน 3 ละติติฮ้อบาดิ လူပြီမှာဟောရင်ဘယ်သူမှနားနိုင်မှာမဟုတ်เนาะအဲ့တော့နတ်တည်းအတွက်ကတော့ဆရာတို့လူပြီကနှစ်တရာဒီတာဝတိညာတည့်ရက်နဲ့သွားကြည့်ရတယ်ဗျာเนาะဒါကြောင့်နတ်တရာပြောတယ်လူတည်းရက်တက်တန်းကတေတူတာပဲเนาะနှစ်တရာနေရာမှာသူတို့တည့်ရက်ပဲရှိတာကိုတလောက်တူတူလေးနှစ်တန်းတော့ရက်တက်တန်းတူလျက်တန်းနဲ့ သူတို့ကကာမဂုဏ်တွေပျော်ပါမှုနဲ့ပဲအချိန်ဖြုံးနေကြတယ်ဆိုပြီးတော့သူတို့ကအပြစ်တင်တာဗျာလူတွေကိုเนาะအဲ့တော့ဆရာတို့နှစ်တရာကသူတို့တည့်ရဆိုတော့ဆရာတို့သုံးလာကသူတို့စီမှာသုံးဓမ္မ၆မိနစ်ပဲကြာတယ်ဗျာဒါကြောင့်နတ်တွေအတွက်ကသူတို့မပင်မပန်းမနဲ့သူတို့နားထောင်နိုင်ပါတယ်နောက်တစ်ချက်ကတော့မြတ်စွာဘုရားရဲ့မေတော်ဖြစ်ခဲ့တဲ့เนาะမဟာမာယာဒေဝီ พญาลองทิฏฐะมินทาโกพวามินพี่รอคนเนี่ยปี้ได้ขาจ้ะรอตัวตัตตังกုံมาเด้เนาะตัตตังกုံโลนัยวาสันนาบานัยวาสันพี่รอตัวตุฑิตานัตปีมาตัวนัตตาตัวขึ้นนี่ล่ะเอริเมรอนัตตาโกเจซูสัตตาแลป่าเลยเปียเนาะเอริอาจารย์ตုံมาจอกญัสวะพะยาอสูซูเนาะโดพะยาตะสุแลบ่ฮู้กู ပြီးခဲ့တဲ့ဖရာတွေအားလုံးကလည်းအဘိဓမ္မာဒေသနာကိုတာဝတိန္တာမှာပဲဟောပါတယ်အဲ့တော့အဲ့ဒါလို့တာဝတိန္တာမှာဟောတဲ့အတွက်ကြောင့်တချို့လူတွေကပြောတယ်ဟာဒီလိုဆိုရင်အဲ့ဒီအဘိဓမ္မာကနတ်တွေအတွက်ဟောတာလူတွေအတွက်မဟုတ်ဘူးလူတွေသိဖို့မလိုဘူးတဲ့ဗျာအဲ့တော့ဒုမြတ်စွာဘုရားက
Nabima hobi me, lubi ma lebe, abidama, dabiaine hobi aum, payasizem maria, payasizem mare. Ero, no, biaso via, nabima, dea honi de chima. Tu ye kandagu, ga lu kandagu, chitte tuja. Nizen li daime, swan kisa, atwe, lubi sema. Edo lubi sene kajaro, tu ne chusot ture, neimida yuguado panzene. Tanzen being any neimida yuguado gobe, payaguza, no sabiro hokaina. Edo payate ya horn, a bidma horn, a mayapu. Edo payala, guza pandibiro, no dua, the gay. Payasega lubi senare. Nadi jamari madijava. Payasa horn, it over ten. Emma dan the goji, jamma, the chu laugabe, titarevia. Rodonia soviaga, miao joma, song camido, sharu tangio. No, the himwanda, novada yi ayanama, song pombido mubare. Erika shendari budra, abenya ne juala bido, we are with a lubare. Ero song pombideka, miasoviaga, shendari atari budra, dini. Taurina Nabima, Abidama Dianga, Hora, Horanga, Hogedi. Hello, a chingly be like that, Avia. Outline Bobia, not outline. A chingly be like the ha, era. Shendari Bodraga, Pina, idiot. Eddie Paya, a chin be the ha, go bed to a knee. They are the town, the town, the day, Nebia. Knee a mumune era, Senza, Senior Ladeka. Tao de Nama Paya Hore Abidama Ache Tigu do Nale Dwana in the Devia. Hello, Sharu use not Sharu Sharu Amyanga Shindari Budraga Lebe Shishi Bawadima no di Miaswabiane Chung Miro di Abidama Dwa Lila Bita Chemaba. Hello Gulu Saruga Dugadi no Shindari Budra Bawa Yaude Chima Yahanda Chelu. Not the pinya either yadware chima nyanga em nanjinibi. Hayaga a chingali be like the dadu sinyan lay dan edwa na le dwana inabobya. A tika mienti tarea pyampo la rababe. Sharu lanza po be like. No sharu meanele jong ya didiku. Lanza li neneli po lido hadi jongu go alungu pyamwada lu bol. No, dayao sharu pinya kanji, yao po doida. ฮาตมุเดียสว่าด่าเวดูแล้วอยู่ทูไลน์ฮาตมุเดียเจยี่บ่แม่นว่ากูล่ะไอ้นี่ปุ้งจำอยู่บ่เปียเนาะตัวอเจติตัวละพะยาแลติปิดาบานาเดลောက်เปียวไล่ยินศีลดาริปุตตระอเจติไหนมาเด้สว่าติแต่ด้วยโหลตะหลောက်ดาพะยาปี้ไล่ดาเปเนาะเออดูเมสว่าพะยาอเชิงโหอเปตุ้งชะเรเนาะเนาะมะโลเบ้เนี่ยมะเปียวบุโหลตะหลောက်เบ้เปียวดาเปดาอเจิงลิปี้ไล่ดา เออเราเมื่อสวดพยาก็ตาวดีนาเปลี่ยนจั่วลงมาเตียตั้วเสร็จโหเรฉิงฉิงดาริพุทธราตู่จ้องเปลี่ยนจั่วบาเดตู่จ้องก็ตะเบ้งาหยาหยันอติงาหยาตัวเออ โซโซก็ตู้กูอจิงกะลีไปไล่ตะหลอกเลยอจิงผ่าลีหลอกเลยไม่หุบบ่เด้มจิ้มมจิ้มลูฤเนี่ยติเลยออกชินตาบิชินตาริปุตตระฮ้อบาเด้เด้เปียเออนาถองเนี่ยยะหันงายาก็เลยเปเนาะตรุเลยเปตรุเลยเปเนาะทูจาจักกะลีฤเนี่ยตรุอ่ะยะหันผิดลาดาบาปีเก่เด้กัตตะปะพะยาละแท้ ตะหิมวันดาตองไลงกองตะคู่เทมยะหันนบะตะเรนตองกะรอนีสินนี่ไดนตรุเอรี่อภิธรรมปาลีโกยอดผัดตะระเสจะเอรี่ไลงกองเทมลิ้นโนงายาชิเนตรุอะโคอ้องนี่จะเอรี่ยะหันนบะยอดเดเนาะดิอภิธรรมปาลีดอรี่โกดิลิ้นโนดิกะหน้าถองเนเรเปียลิ้นโนดิกะสาธุแท้หน้าป้าบะเด ตรุน้ํามะเลบิเมเอดิเตียเอานัดท่องပြီးတော့จีนูနေကြတာလေဗျာเนาะအဲ့တော့တရားတန်ကအင်မတန်ကြီးနူးစရာကြီးညိုစရာကောင်းတာပါအဲ့တော့အဲ့ဒါလို့ကြီးညိုနေတယ်ကြီးနူးနေတယ်အတွက်ကုသိုလ်စိတ်တွေဖြစ်နေတာပါဒါကြောင့်တို့သေသွားတဲ့အခါအကုန်တာပရိနဝနတ္တဘာဖြစ်တယ်
ဖယားနှစ်စုကြနော်ဗုဒ္ဓံတရကတ္တကလို့ခေါ်တော့ဗျာဒါအမနံကြားတဲ့အချိန်မှာအဲဒီကြားတဲ့အချိန်မှာနတ်ပြည်မှာပဲတဝါပြီးတဝါတဝါဖြစ်တာအဲ့တော့ဂေါရဝံမြတ်စွာဘုရားဒီမှာပြီးတော့မယ်ဆိုတဲ့အဲဒီအခါကြမှာလူပြည်မှာတို့ကလူယောက်ျားတွေလာဖြစ်တာနော်ယောက်ျားတွေဖြစ်ပြီးတော့ဘုန်းကမြတ်စွာဘုရားဒါတိဋ္ဌိကိုနှိမ်နှင်းဖို့ရေစုံပြီးဆိုရမိုက်ပြာရီဟာပြတို့ဟာအဲ့ဒီမှာတို့ကလာပြီးတော့ကြုံသွားတာကိုအဲ့တော့ဖရာကိုအင်မတန်ကြည်ညိုပြီးတော့ဖရာတာဝရိနာတက်သွားတဲ့အခါမှာရှင်သာရိပုတ္တရာထာမတို့ကယဟန်ခံကြတယ်အဲ့တော့အဲ့ဒီယဟန်ကရနော်လင်းတို့ဘဝတုန်းကနားထောင်ခဲ့တဲ့အဲ့ဒီနော်ဒီဝိဇ္ဇာမျိုးစစ်လို့ဆိုရမှာပဲအဲ့ဒီမျိုးစစ်အထောက်ပံ့နဲ့ဟောရှင်သာရိပုတ္တရာမကျင်းမကျေတို့ကတစ်ခေါက်ပဲဟောဖို့လို့တာ
ဖျားရအဲ့တော့နတ်ပြည်မှာဖျားအဘိဓမ္မာဟောလို့ပြီးတဲ့အချိန်မှာရှင်သာရိပုတ္တရာလည်းလူပြည်မှာဟောလို့ပြီးပါတယ်အဲ့တော့မြတ်စွာဘုရားလည်းရှင်သာရိပုတ္တရာရှိတဲ့သင်္ကတ္တနှစ်ခုပြီးကိုပဲဖျားကဆင်းလာပါတယ်ဆင်းလာတဲ့အခါရှင်သာရိပုတ္တရာနဲ့ဒီယဟန်900ဖျားကိုကြိုကြတယ် ကျိုးပြီးတော့မှရှင်သာရိပုတ္တရာကနော်ဒီယဟန်900မြတ်စွာဘုရားကိုဒါမိတ်ဆက်ပေးလိုက်တော့ဖျားကတရားအကျဉ်းကလေးဟောပေးလိုက်တာအဲ့ဒီယဟန်900ယဟန္တာဖြစ်သွားကြပါတယ်ဗျာနော်ဒါကြောင့်အဘိဓမ္မာငါတို့နားလည်မလားနော်တချို့ကပြောနေဆရာတဲ့ကျွန်တော်တို့နောက်အခြေခံဘာမှမရှိဘဲနဲ့နားလည်နိုင်မလားဟာနားလည်လေမလည်လေရေးမချီဘူးကိုကလင်းတော့900လို့ အဲ့တော့နားထောင်နေရုံနဲ့ပဲကွာတော့ဒါကိုကြီးညိုနိုင်နေဆိုရင်တော့ဒါကတကွာနတ်ဘဝအကျင့်ကြင်ရပါဗျအဲ့တော့ဆရာတို့တနေ့တနေ့၃နာရီဆိုတဲ့အချိန်ကစိတ်ကအကြောင်းဆရာတို့လာမှာပါနော်စိတ်ကအင်မနာမြန်နာဖရာလက်တစ်ဖြစ်မှာဂတိတသိမ့်ကျော်ဖြစ်တာတဲ့ဗျအခုဆရာတို့တရားအာယုန်ယူနေကကုသိုလ်စိတ်ကြီးဂတိတသိမ့်ချီသိမ့်ချီလက်ဖြစ်တိုင်းလက်ဖြစ်တိုင်းဂတိသိမ့်ချီသိမ့်ချီဖြစ်တာပါ
ဒီဆရာဘေးကြီးတွတ်နိုင်ပါမှာစိတ်တွေဖြစ်ပြီးချုပ်သွားတာနဲ့ကုသိုလ်ကံကြံရစ်တာပါရှာတို့စိတ်အစင်မှာကြံရစ်တာနော်ဆရာတို့မမြင်ပေမဲ့မြင်နိုင်တဲ့ပုံကူတွေကြတော့သိပါတယ်ဗျာအဲ့တော့တကယ်ကိုကြံရစ်တာပါကုသိုလ်ကံတွေအဲ့ဒီကုသိုလ်ကံတနေ့တနေ့သုံးနိုင်စကုသိုလ်ကံတွေဂရေသိမ်းပေါင်းမြောက်များစွာဆိုတဲ့အခါ အဲ့တော့ဒေဂေကိုကြံရစ်တာပါကုသိုလ်ကံတွေအဲ့ဒီကုသိုလ်ကံတနေ့တနေ့သုံးနိုင်စကုသိုလ်ကံတွေဂရေသိမ်းပေါင်းမြောက်များစွာဆိုတဲ့အခါအဲ့ဒါဒေါ်လာဂရေသိမ်းပေါင်းမြောက်များစွာရတာတဲ့ပို့ပြီးတော့တန်ဖိုးချီးတာဗျာဒီကုသိုလ်ကံတွေကနတ်ဘဝနော်လူဘဝအကျဉ်းချင်းပေးမှာညာကြီးတဲ့ပုံကိုယ်တွေဖြစ်အောင်အကျိုးပေးမှာဗျာနော်ဒါကြောင့်သင်္သတ်တစ်ချိန်တက်ပြီးပြန်သွားရင်ငါတို့အမေရိကန်ဘီ
ဒီတော့ရှင်သာထက်တန်းကြောင့်ဆရာနေခဲ့တဲ့ကြောင့်ဆရာရောက်တော့တဲ့နံပေးတယ်เนาะတဲ့နံပေးတဲ့နားလေပါတယ်ဗျာဆရာဒီလာသားမှာတဲ့နံပေးတဲ့ခါမှာ၆တန်းကျောင်းသားလေးတယောက်ကသူနေတိုင်းခါတဲ့တဲ့နံမိအောင်လာတယ်ဗျာเนาะအဲ့ဒီမှာ၆တန်းဆိုတော့အသက်ဘယ်လောက်လဲ ဆရာကျွန်တော်နားလေတော့နားလေပါလေကျွန်တော်ပြန်သွားပြီးညကြအမေနဲ့အမကိုပြန်ပြောရတာတဲ့ဟောဗျာသူကတစ်စီပြန်ပြောရတာဒါ72ခလေးလေးဗျာเนาะဒါ72ခလေးတော့မှနားလေတယ်ဆိုရင်တော့ကျွန်တော်တို့ကျမတို့ဘာဖြစ်လို့နားမလဲရပါလဲเนาะအဲ့တော့နားလေပါလေဗျာကဲကောင်းပြီเนาะဆရာတော့အဘိဓမ္မာပိဋကသိပြီအဲ့တော့အောက်ကုန်းနည်းလေးဆက်ကြည့် အဘိဓမ္မာလို့အမည်တွင်ရတဲ့အကြောင်းဆိုပြီးတော့ဒီမှာပေးတယ်အဲ့တော့သုတ္တံပိဋကမှာဓမ္မခန္ဓာ142ပါးငါ1000တထောင်ရှိတယ်ဝိနည်းပိဋကမှာလည်းဓမ္မခန္ဓာ1000တထောင်ပဲအဘိဓမ္မာပိဋကမှာတော့ဓမ္မခန္ဓာ4000တထောင်နဲ့ဗျာအဲ့ဒါရှင်သာရိပုတ္တရာဟောထားတဲ့အဘိဓမ္မာကိုပဲအဘိဓမ္မာပိဋကလို့ခေါ်တယ်နော်နော်အဘိဓမ္မာပိဋကလို့ခေါ်တယ် တလို့ဆိုရင်တို့များစွာဘုရားကအဘိဓမ္မာကိုနတ်ပြည်မှာပဲဟောတယ်လူပြည်မှာမဟုတ်ဘူးဆိုတဲ့စကားမှန်ရလားမမှန်ဘူးနော်
Era abidamari paya hotara mahova bulo chutoro miyaga piojarebia nenganya pinya shindi abawe mabe era gom mayala no era paya nima be shindari budra mahonai no honai on paya nibi lu shindari lu hore hore ha paya adima jude due paya hora be lu da sarwa lekane daime no di tinga na tinde ka bidika dumbo na paya hore တရားတော်အနေနဲ့ပဲဒါဆရာတို့သင်္ကာယနာတင်ခဲ့ပါတယ်ကဲကောင်းပြီအားလုံးပိဋကတ်၃ဘုံလုံးပေါင်းလိုက်တော့ဓမ္မခန္ဓာဘယ်လောက်ရတယ်၈တောင်း၄တောင်ပါဒါအတော့ကမင်းတို့ဇီရီ၈တောင်း၄တောင်နော်ဒီအကြောင်း၄၈တောင်း၄တောင်လှူတယ်ဆိုတာကအဲ့ဒီဓမ္မခန္ဓာ၈တောင်း၄တောင်ပူဇော်ခြင်းဖြစ်ပါတယ်နောက်တစ်ခါဆာမျက်နှာ၃၂မှာနော်ဆရာတို့အကြောင်း၃ချက်ပြထားပါတယ် ธรรมขันธ์อเยตั่วปูมะราตะจองโหจาเดนี้อเยตั่วปูมะราก็ตะจองตาลนทุซันเนี่ยเตียผิดตาตะจองโตจองอภิธรรมตาลนทุซันเนี่ยเตียหลุอมีย่ะบาเดเอออภิโซราตาลนทุซันเดหลุอธิเปยอยู่บาเดเนาะตาลนทุซันเนี่ยเตียผิดหลุอภิธรรม เออเสียรู้ติยามาตุฏฐันเตียรโหก็เลยธรรมหลุขอราเปอภิธรรมเตียเลยธรรมเปธรรมธรรมเปดาบิเมตุฏฐันเตียเนี่ยสายินอภิธรรมะก็ตาลนพี่รอทุซันดิสั่นเจดิปี่สงดิดาจอกตู้โกเนาะอภิธรรมหลุนําเปไปบาเกเสียรู้อภิธรรมมาเมสวาพยาก็ปรมัตถะเตียดิจองฮ้อดิสรอก เอริปรมัตถเตียริอบาลีสออ๋อนอกข้องเซนก็ปรมัตถ์เนี่ยปัญญาเอ้อน่ะเนเนอี้จี้เลยเปียเนาะดาลิตะโบปอกไล่บ่อี้จี้บาเลยแกเอ้อปาลิมูยินปรมัตถเนาะปรมัตถโหลเมียนมาก็ลวยอองโหลหม่ายะลวยอองโหลปรมัตถโหลตะโหลต้งไล่จิ้นผิดตาบาแกชาโรอธิเปปี้รอปรมัตถอัตถะตะโหลปုတ်คွဲเด เออเนาะไดยะอธิเปยก็မြတ်သောအနှစ်တဘောအဲ့တော့မြတ်သောအနှစ်တဘောလို့ဘယ်လိုကြောက်ခေါ်ရတယ်လဲအောက်ကပိုက်မှာမဖောက်မပြန်တက်မှန်မှန်ကန်လို့မြတ်တယ်လို့ခေါ်ဆိုထိုက်တဲ့အမှန်တကယ်ရှိတဲ့တဘာဝတရားဒီကိုပရမတ်ထဝါပရမတ်တရားလို့ခေါ်ပါတယ်ပရမတ်တရားဒီညာမြစ်ခွဲခြင်းစီစဉ်ရင် ထောက်ပြန်ပြောက်ွယ်ခြင်းမရှိပေအမြဲမှန်ကန်မြင့်မြန်နေတယ်အဲ့ဒါပရမတ်ထရဲ့အဓိပ္ပာယ်ပေးတာပါပဲအဲ့ဒီထဲမှာအချက်၃ချက်ပါပါတယ်နော်ဒုတိယစာကြောင်းမှာဇာတို့ပေးထားတာအမှန်တကယ်ရှိသည့်တဘာဝတရားများဒါကြောင့်ပရမတ်ထတရားဆိုတာဘာတရားတွေတို့အမှန်တကယ်ရှိတဲ့တဘာဝတရားတွေပါအဲ့ဒီပရမတ်တရားတွေဟာနော်တစ်ခုစီတစ်ခုစီမှာ ปิงโกตบอตัตติติရှိကြတယ်အဲ့ဒီပင်โกตဘောကနေပြီးတော့ဘယ်တော့မှမဖောက်ပြန်ပဲအမြဲတက်မှန်မှန်ကန်နေတယ်အဲ့ဒါပထမစာကြောင်းပေါ့ဗျာเนาะသူတို့ရဲ့ပင်โกตဘောမှဘယ်တော့မှမဖောက်ပြန်ပဲအမြဲတက်မှန်မှန်ကန်နေတယ်အဲ့ဒါဒုတိယအချက်ပေါ့เนาะအဲ့ဒါလို့သူတို့ရဲ့တัตติတွေကိုအမြဲထိမ့်ပြီးတော့မှန်ကန်တက်မှတ်တဲ့အတွက်ဒီပရမတ်တရားတွေကိုမြတ်တဲ့ သဘောတရားတွေလို့ခေါ်ပါတယ်ဗျာเนาะမြတ်တဲ့သဘောတရားတွေဖြစ်လို့ပါရမတ္ထလို့နာမည်ပေးခြင်းဖြစ်ပါတယ်ကဲဒါနှစ်ချက်ရသွားပြီเนาะတိချက်ကတော့အမှန်တကယ်ရှိတဲ့သဘာဝတရားနှစ်ချက်ကသူတို့ရဲ့ပင်ကိုယ်သဘောမှဘယ်တော့မှမဖောက်ပြန်ပဲအမြဲမှန်ကန်တက်မှတ်နေတယ်နံပါတ်3ချက်ကတတ္တယာစာကြောင်းမှာအဲ့ဒီပရမတ္ထတရားဒီညာမြစ်ခွဲခြင်းစီစဉ်ရင် ထောက်ပြန်ပြောက်ွယ်ခြင်းမရှိပေအမြဲမှန်ကန်မြင့်မြန်နေတယ်တဲ့တဏီပြောရင်တော့အစစ်စေးခံနိုင်တာပေါ့ဗျာစိတ်တဏီနဲ့စစ်စေးပါနော်ဥမာဆရာတို့ဒသနိကမှာသုံးတဲ့ယုတ်တိဗေဒနီးနဲ့ပဲဒါလောဂျစ်ခေါ်တာဒီနီးနဲ့ပဲစစ်စေးမလားဒါမှမဟုတ်နော်ဆရာတို့သိပ္ပံမှာသုံးတဲ့အဲ့ဒီခွဲခြားစိတ်ဖြာတဲ့နီးနဲ့ပဲစစ်စေးမလားနော်အဲ့တော့ညာနဲ့ဆင်ခြင်ပြီးတော့ เนาะดาสินจินပြီးတော့ดาစီစစ်မလားကြိုက်တယ်လို့စီစစ်ပါစစ်ဆေးခံနိုင်ပါတယ်ဗျာဘလို့ပဲစစ်ဆေးစစ်ဆေးမပြောက်ဘူးတယ်ဗျာစစ်ဆေးလေးလေးပို့ပြီးတော့ပေါ်လွင်ထင်ရှားလေးလေးပဲ
เนาะเอ้อล่ะจောက်ตัวปรมัตถ์เอ้อดิปรมัตถ์เยสัจจินเป็ดตบอก็တော့ปัญญาဖြစ်ပါတယ်အဲ့တော့နောက်တစ်ပိုက်မှာရှားတို့เนาะปัญญาအဲ့တော့ปัญญาလို့တော့မဖတ်ပါနဲ့เนาะရှားတို့ပါဠိစကားလုံးမှာညเนาะညကြီးကိုအဲ့ဒါညနှစ်ချမ်းပေါင်းတာတယ်လို့ယူရပါတယ်အဲ့တော့ရှားတို့ပညာလို့ဖတ်တယ်လို့ပေါ့ဒါလည်းပညာလို့တယ်လို့ဖတ်ပါ เนาะปัญญาดีหลูโดตมุขขอวอถ่าเดโวหาระเนี่ยเตอหมั่นชื่อดีหุถิ่นยะดอเลญาณญัตสิภิขวยจันสีเสยิญเปี่ยวกวยตวาเดเออเอริปัญญาเนี่ยปรมัตถ์ชาโรရှင်ไล่เยเนาะปรมัตถ์กะกุนกะตบาวะมาอหมั่นเนเกยชื่อเดเตยาดิเออปัญญากะเบี้ยงเมียนสรเอาปัญญาบ่ผิดมะเลยตบาวะมาอหมั่นเนเกยชื่อเดเตยามะหุบูดาติเฉ นมัสนิกะกวนกะปรมัตถ์เตียรี่กะตุปิงโกตบอโกเบรอมาไม่ผ่องอเมยถิ่งทาปัญญาจารอมันตะเกไม่ရှိกูสรอกะปิงโกตบอโกရှိบ่อูมะล่ะไม่ရှိกูปิงโกตบอแลไม่ရှိกูซาตาทุติยะเฉ่ฮ้อตัตติยะเฉ่จารอปรมัตถ์เตียกะอสิสสีขันไนเดเนาะปัญญาจารออสิสสีไม่ขันไนมุเดเปียแก တလို့ဆိုရင်အဲ့ဒီပညာတရားတွေကဘာတွေလဲဒါသိဖို့လိုတယ်ဗျာကဲဆရာတို့အခုနော်မြင်နေရတဲ့ဟာထိတွေ့နိုင်တဲ့ဟာဒီအာယုံ၅ပါးနဲ့သိနိုင်တဲ့သက်ရှိသက်မဲ့အရာအလုံးတွေအဲ့ဒါပညာတွေပဲနော်သက်ရှိသက်မဲ့အရာအလုံးတွေပညာတွေပဲအဲ့တော့ဆရာတို့အမြင်မှာဆိုရင်ဒါလူတွေရှိတာပဲနော်ကြက်တွေငှက်တွေခွေးတွေကြောင်တွေရှိတာပဲဟောမှာစပွဲကလထိုင်းတွေနော် ဟောဆရာတို့ကကြောင်းနေအိမ်နေသစ်ပင်နေဒါအမှန်ရှိတယ်လို့ဆရာတို့ယူဆထားတာပါတယ်เนาะယူဆထားတဲ့အဲ့ဒါအားလုံးဒီပညာတရားတွေเนาะအဲ့ဒီတရားတွေကိုဆရာတို့ကအရှိတရားတွေထင်ထားတဲ့အတိုင်းပဲစကားပြောဆိုတဲ့အခါမှာရည်ညွှန်းပြောနိုင်အောင်ဆိုပြီးတော့အမိဝေါ်ဟာရတွေတတ်မှတ်ပေးထားတာเนาะအဲ့ဒီအမိပေးတာကိုပဲပညာတယ်လို့ခေါ်တာပဲတတ်မှတ်တာဆိုတာပညာတာပဲเนาะအဲ့တော့ အဲ့ဒီအမိပေးထားတဲ်အမိအာလုံးဟာလည်းပညာပဲဒီအမိတွေရည်ညွှန်းတဲ့သက်ရှိသက်မဲ့အာလုံးဟာလည်းပညာပဲเนาะအဲ့တော့ဒါကြောင့်အဲ့ဒီပညာကဆရာတို့ကတော့အမှန်ရှိတယ်เนาะဟောအခုအဘိဓမ္မာမှာပြောတဲ့ခါကျတော့အမှန်မရှိဘူးတဲ့ဗျာเนาะအမှန်မရှိဘူးဒါကြောင့်ဒီသက်ရှိသက်မဲ့တွေအာလုံးဆရာတို့အမှန်ရှိတယ်လို့ယူဆထားတဲ့ဟာတွေကို ဖရာကအဲ့ဒါတမုတ်တိတစ္ဆာလို့ယူပါတဲ့เนาะဒါလူအလုံးအများကနေရှိတယ်လို့ယူဆထားတဲ့အဲ့ဒီတက်ရှိတက်မဲ့အရာတွေဒီတက်ရှိတက်မဲ့အရာတွေညွှန်းနိုင်အောင်တတ်မှတ်ထားတဲ့အမိနာမတွေအဲ့တော့ဒီသဘောတရားတွေကိုတမုတ်တိတစ္ဆာတဲ့တမုတ်တိဆိုတာတမုတ်ခေါ်ပေါ်ထားတဲ့အနေနဲ့တစ္ဆာမှန်ကန်နေတယ်လို့ပြောတာเนาะလူတွေဒါ เนาะตมุขขอบอท่าได้อันใดอยู่ซะท่าได้อันใดมันมาดิเออเนาะดีนี่ดร.มินติมอนซีเวนตายะธรรมยมมาอภิธรรมปู่ชะเดเนาะตินนั้นดูตินนั้นตาเนี่ยขะแตกหยอกจะเดสารุนี่สินเปียวสุดะขะดีใต้แม้เปียวอะล่ะบะเนาะดีใต้แม้เปียวออกมาเปดาก็อำมันสกาเปดิโลเปียวได้ด้วยสารุอ่ะเล็งญาดาบ่ฮู้ ဒါကြောင့်ဒါသစ္စာပဲဒါပေမဲ့ဒါတမှုတိသစ္စာလို့ခေါ်တယ်เนาะအများလက်ခံထားတဲ့အနေနဲ့ဆိုရင်ဒါမှန်တဲ့သဘောဖြစ်တဲ့အတွက်တမှုတိသစ္စာလို့ခေါ်ပါတယ်အဲ့တော့တကယ်ပရမတ်အနေနဲ့ကြည့်ရင်အဲ့ဒီပရမတ်ကြတော့သူကကြည့်တဲ့အလွာကเนาะသူကကွာခြားသွားတာရှားတို့ကဒီမျက်စိဒီเนาะဒီမျက်စိနားနှာရှာကိုဒီအာယုံယူတဲ့အမြင်ကရှားတို့မြင်တဲ့အမြင်ကဒါတဟွာဒါအမြင်သွားမြင်သိနေတဲ့အလွာပေါ့
เนาะตะเกะอตวินมาอศีซုံอเนเนซုံตะนี้เพคွဲจันสิทธิ์ผะไลนอกถ้าสิทธิ์ผะโลไม่ได้อธิเอดิอสงสงอศีเตียมันเตียโหปรมัตต์ลูกขอเลยดาเมียนเนี่ยอเมียนกว่าจิมาดูเดตะบอเปาะนี่ดาบะเออตะนี้เพเปาะเองเนาะเสียรู้มาจิไลดอฮะดาเสียรู้ดอกเตอร์มินเตมงชีดาบ่อกูไดเกอิสรีย้ายไล เนาะเสียดีปู่มาถั่วปู่อิสรีมาတော့อายุสุไปถั่วกว่าဒါကြောင့်อายุอดิอิสรีเมษินเนี่ยရှင်းဒီလူဆိုတာဒီအဝတ်စားတွေမရှိဘူး
အသားတွေမရှိဘူးအယိုးပဲရှိတယ်အယိုးပဲမြင်တာဟုတ်သူအယိုးပဲအယိုးစုပဲသူမြင်မှာပဲနော်ဒီအစ္စလာမ်မျက်စိနဲ့လာဆရာတို့ကြည့်လိုက်ဖယားကအဲ့ဒီအစ္စလာမ်မျက်စိနဲ့ပို့ပြီးတော့ထိုးဖောက်နိုင်တယ်နော်အဲ့ဒါဆရာတို့ကတမာတိမျက်စိနဲ့ကြည့်တယ်ပြနော်တမာတိမျက်စိနဲ့ကြည့်တဲ့အခါကျအဲ့ဒီအယိုးတွေပါတခါတည်းထိုးဖောက်သွားတာအယိုးပါမရှိတော့နော်အဲ့တော့အယိုးမရှိတဲ့အခါကျဘာရှိတယ်လေ ဆရာတို့ဒီခန္ဓာကိုယ်နော်ဒီစိတ်ကိုဖြစ်အောင်ဖွဲ့စည်းထားတဲ့အဆုံးဆုံးအမှန်တရားအဆုံးဆုံးအရှိတရားအဲ့ဒီပရမတ်တရားတွေထိရောက်သွားတယ်ပရမတ်တရားကြတော့အကောင်းထဲမရှိဘူးအကောင်းထဲမရှိဘူးနော်အကောင်းထဲမရှိဘူးအဲ့တော့ဆရာတို့သိပ္ပံပညာလေဒီတိုင်းခွဲခြံစိတ်ဖြာတာပါနော်အဲ့တော့သိပ္ပံပညာလေသူမြင်နိုင်သိနိုင်တဲ့အရာအလုံးခွဲခြံစိတ်ဖြာတာပဲ အဲ့တော့ခွဲခြံစိတ်ဖြာလိုက်တဲ့အခါမှာတို့ကလေဝဘာမြင်လေဓာတ်နဲ့စွန့်ရင်နှမျိုးပဲရှိတယ်တို့ယူတယ်။နော်ဆရာတို့သိပ္ပံမြင်နဲ့ပြောရင်ဒီတလောကလုံးမှာဘာရှိလဲလဲဓာတ်နဲ့စွန့်ရင် matter and energy ဒီနှမျိုးပဲရှိတယ်တို့ယူလိုက်တာပဲ။အဲ့ဒီ matter နော်ဒီ dress ဆိုတာအကောင်ထည်ရှိလို့နေရာယူနိုင်တဲ့အရာတွေကိုဒါ matter လို့ခေါ်လိုက်တယ်။ကဲဒီ matter ကိုတခါထပ်ခွဲနော်ခွဲလိုက်တဲ့အခါသူကခွဲလိုက်တော့အဲ့ဒါ ဟာနောက်ထပ်ခွဲလို့မရတဲ့အထိခွဲသွားရင်အနုမြူရလိမ့်မယ်ဆိုအဲ့ဒါ atom ဆို atomic theory ဆိုတာအဲ့ဒါပေါ်တာ atom ဖယားကဒါခွဲပြီးသားနာမည်တော်ဖယားပေးထားတဲ့အနုမြူတဲ့ဗျာဖယားခေါ်တော်ပြီးသားပါသိပ္ပံကဒီနောက်မှတွေ့တာဟာဒါ atom တွေဒါအနုမြူအဲဒီခါဆရာတို့ဒီ20ရာစုနှစ်မှာကြားတဲ့ခါကြတော့အဲဒီအနုမြူတွေကိုထပ်ပြီးတော့ခွဲနိုင်သွားတယ်ဗျာ နော်ခွဲနိုင်သွားတယ်ဆိုပါတော့ဆရာတို့ဒီနော်ဒီဟိုတော့ဒီမိကြောင်းလက်စမိကြောင်းအဲ့ဒီလက်စမိကြောင်းလိုပဲအဲ့ဒီမိကြောင်းထဲမှာရှိတဲ့လေတွေကိုစုပ်ထုတ်ပြီးတော့နော်လေဟာနေအထိသူအလုတ်ပြီးတော့အဲ့ဒါဗုဒ္ဓမြင့်မြင့်ကြီးနဲ့လက်စဖြတ်ဖြတ်တဲ့အခါကြတဲ့ခါကြတော့တို့ကလေဟာနေအထိလုတ်တယ်ဆိုပေမဲ့လေအကျွင်းကြံကလေးတော့ကြံနေ အဲ့ဒီလေအကျွင်းကြံကလေးမှာရှိတဲ့အဲ့ဒီအက်တမ်မနုမြူတဲ့ကွဲတယ်ဗျာ။နော်ကွဲသွားတဲ့အခါကျအဖိုးမှုန်တွေကဒီဓမ္မအလိုက်ထုတ်တဲ့ကိုသွားကြတာ။အမမှုန်တွေကအဖိုးလိုက်ထုတ်စီသွားတာ။အဲ့တော့သူတို့ကနော်အဖိုးဓာတ်ဖို့ရောင်ကြီးဓမ္မရောင်ကြီးမြင်လာတာကိုအဲ့တော့ဘယ်ကနေထွက်မလဲဒီဓာတ်ဖို့ရောင်ကြီးဓမ္မရောင်ဒီဓာတ်ငွေကနေထွက်တယ်ဆိုဘယ်လိုပဲယူရတော့တာကို ဒါကြောင့်တို့ဟာအနုမြူကိုခွဲလိုက်ရင်အဲ့ဒီအမယောင်ကြီးတဲ့အလိုက်ထရွန်စလို့တို့ခေါ်လိုက်တယ်အဖိုးယောင်ကြီးတွေကတော့ပရိုတွန်လို့သူခေါ်လိုက်တယ်ပြီးတော့လျှပ်စစ်မဲ့တဲ့ယောင်ကြီးဒါနျူထရွန်ဆိုပြီးတော့တို့ခေါ်တယ်ဒါကြောင့်အနုမြူတွေကအလိုက်ထရွန်ပရိုတွန်နျူထရွန်နဲ့ဖွဲ့စည်းထားတယ်လို့အခုသိပ္ပံပညာလက်ခံထားတယ်နော်အခုလက်ခံထားတယ်လက်ခံထားပြီမဲ့ဒါကတို့ကစမ်းသပ်ချက်အထောက
ဲ့ဒါကဒီအခြေခံမှာအခြေခံပြီးတော့ဆရာတို့ဓာတုပိရယူပပိရတွေ့မြင်ချက်တွေအားလုံးကိုရှင်းပြနိုင်တဲ့အတွက်ဒါမှန်တယ်လို့ဒါဆရာတို့ကလက်ခံတယ်ဗျဒါကြောင့်ဆရာတို့သိပ္ပံအမြင်နဲ့ဆိုရင်နော်ဆရာတို့ဒါခွဲခြမ်းစိတ်ဖြာလိုက်တဲ့အခါအဆုံးစွန်အလက်ထရွန်ပရိုတွန်နျူထရွန်ပဲအဲဒီအလက်ထရွန်ပရိုတွန်နျူထရွန်ကလည်းရောင်ခြည်နေနဲ့ထွက်တယ်ဆိုတော့စွန့်အင်တွေပဲစွန့်အင်တွေပဲဒါတော့သူတို့ကဟာအမှုန်တဘာဝလေးရှိတယ်စွန့်အင်တဘာဝလေးရှိတယ် dual characteristic လို့သူတို့ကသုံးတာနော်အမှန်မြစ်ဒီကောင်ကြီးကစွန့်အင်တွေပဲပြီးတော့သူတို့ကငြိမ်းမနေဘူးရွေ့ရှားနေတာသူတို့မြင်တာကိုဘာဖြစ်လဲဆိုတော့နော်ဒီအမှုန်သုံးမျိုးမြင်လာတဲ့အခါသူတို့ကဘာလုပ်လဲဆိုတော့ဟာ proton နဲ့ neutron တွေကဘဟုဝတ်ဆံမရှိအလိုက်ထရွန်ရအများကြီးပတ်နေရတယ်မပတ်လို့မရဘူးလေအဖိုးထဲမှာသွားပေါင်းလိုက်ရင်ဓာတ်ပြေသွားမှာကိုဓာတ်ပြေသွားရင်ဒီအက်တွန်ပြတ်သွားမှာကိုဒါကြောင့်အဖိုးမနဲ့ရှိဖို့ကဒီကောင်လေးကမကတ်နိုင်ရဘူးအဲ့တော့မလုပ်နိုင်ရမယ်အဲ့တော့အဖိုးထဲမှာဆွဲမြင်မှုရှိတယ်ဆိုတော့မတွေ့ပဲနဲ့ဆိုရင်လည်းပေါင်းသွားမှာကိုဒါကြောင့်အလိုက်ထရွန်လေးကမြန်မြန်ကြီးပတ်နေတယ်ဆိုတော့တို့ကဒါနော်တို့ကပြောတာအင်မတန်မြန်မြန်ကြီးကိုပတ်နေဒါကြောင့်ဆရာတို့သိပ္ပံအနေနဲ့ကြည့်လိုက်တဲ့အခါမှာနော်အဆုံးစွန်အရှိတရားဘာလဲလို့မေးရင်အလိုက်ထရွန်ပရိုတွန်နျူထရွန်စွန့်အင်ကိုငါရှာလို့ပြောနေတယ်စွန့်အင်မျိုးမျိုးပေါ့ဗျာ
เนาะดีซ้อนเองดีลิ้นอยู่เว้ยตะคู่มาก่องแท้ไม่ใช่กูซ้อนเองก่องแท้ไม่ใช่กูกูอตันซ้อนเองเนาะเสียรอดอลิ้นซ้อนเองเอ้อรออลิ้นซ้อนเองน่ะดาลิ้นเนี่ยลิ้นเนี่ยเสียรอดติเนี่ยราวกูแกไก่ปะลูกยะล่ะสุไม่อยากกูเนาะเอ้อรอเสียรอดอตันซ้อนเองเสียรอดจ้าลูกอตันซ้อนเองชิมันติดาดาใบแม้อตันซ้อนเองบาบะมาเลยสุปะลูกปะลูกไม่อยากกูอปูซ้อนเองเนาะเสียรอดปูนวยเลยตัวฮะอปูซ้อนเองสิเด หานีเนี่ยวีซัวได้คาอี้เลยสัวฮ่าดาอปูอี้ก็อปูซ้อนเองจอกเว้ยสัวเสียรัวดาอยู่อ่ะราวเออเราปีซ้อนเองปะซ้อมมาปะลงไม่อยากมาปะไปแม้ตุตัตติเนี่ยเสียรัวดาฉิเดลุเลขขันอ่ะบ่เปียเนาะไอ้ดิไอ้ไตแม้ตะเสียรัวตึกปันนีเนี่ยดาเอ้ออะฉิเตียเนาะนอกซ้องอะฉิเตียเปียวหิงอะไลทรอน proton neutron ซ้อนเองเว้ยดาไปฉิเสียได้ดาเนี่ยแหละพ่อยสีทาดาดิมาฉิเดลุอาอารมณ์และอะไลทรอน proton neutron ซ้อนเองเว้ยดิอสุญญะดาเว้ย เออเอดีเลเวลที่ชาวรู้จีนไหนเนี่ยส่วนลูเรยอกจ้าดิไม่มาดิสิพาอุ้มสิบัวเปี่ยวตัวเราบ่เปี่ยวอะไรตรงตัวท่านอยู่ตรงนี้ไปสิเนี่ยดีเนาะเอตอมนี่เนี่ยเราพ่อยสิเนี่ยเอตอมนี่ตัวสู้ไล่เอตอมเจเอตอมนี่ปองไล่มอเลกุลมอเลกุลปองไล่เซลล์ดิเซลล์ดิปองไล่ออร์แกนซีออร์แกนซีปองไล่ดอกคันดากูเพี้ยลาดากูเนาะถ้าอยากจะเราไต่ปันนี่เนี่ยจีนเนี่ยอยากจะไม่มาลูนา เนาะปกโกตวะไม่ใช่กูเนาะไม่ใช่กูเอริอเมียนอยู่เว้ยดาวดูเนี่ยสอบยากันเลยเว้ยเนาะดาอสงสงเควจังไล่พยากรปรมัตติยาลีกูเบชิเดสัวเอามาปีบาลเอริปรมัตติยาลีบากะสิทธิ์สิทธิ์ได้ยกนิพพานลูกพยาธิลูกเปล่าเลยเว้ยเออสิกกะบาลเลยเออหูเอามาปีทาบาลเลยอายุงูติดดัดเด็ดโบเดียวสิทธิ์ลูกขอเลย เนาะสิเอริสิสุราเลยเวปาลีสกลงสิกตะอันนี้ปาดามยามามุยพอไรเดียวเวต้องไรเดียวตัวเวเออเราเชื่อรู้ที่อะไรฮู้ดูยามามินเลทเช่นจงอะยามมาเรียบิดมาตัวตัดจาระเนาะโตดูตองดาเรียนิสาบิดมาติดจาระเรียบยาไอ้จีดงอะเนาะเออเราโตดูดียีตัวขันยันเลยส่งยาบิดมาสกับโยราเรียบยาแต่เจ้าเชื่อรู้ยามมาโมหะราเทมาบิดมาโมหะราดิปาเนี่ย เออเราสิสิสุราอายุงูติดติดเด็ดตัวเบสุดอกะเออเราเสารุจิมาอายุติดเด็ดตัวไม่ใช่กุลาเกเสารุคุยเรื่องจีไรอายุติดเด็ดตัวไม่ใช่กุลาน้อตุ้ดเข็นไรอามีนาเรตโคไลฮาวเนซอายุติดตัวเบียเกเอ็มนังเงเรปยศสิโกอายุติดเด็ดตัวไม่ใช่กุลาน้อเสารุเก่งบุเออเราใจเดียร์มาท่ายาวลาราเบ แต่กองยาวเลยแต่เดี๋ยวปูได้เลยติดมีนาเบมาจะเอาสุบยงเรายาวลาเนาะได้ยาวเอริเตชิตรวาได้มาชาวโรอายุติดเด็ดตัวบ่อชีเดียวกันสิชีเดียวเราได้ชาวโรพยอนัยนักตะกุสิตาติสิ่งมามีตัววิสิกุเชลเนเนตัวบ่อเดียร์เดียบเนาะเออชาวโรสิสิลูชาวโรต้องเนี่ยหากะอังกฤษลูจารอไม่ลูชาวโรต้องเนี่ยสกลุ่มบ่อเดียร์ ถ้าก็อายาตะคู่เดียวไม่ครบ not one entity it is a combination of not the consciousness กุ้งอายุติดีเรื่องว่า consciousness ลูกชาวรู้ข้อเรื่องสิ่งที่ดีลูกชาวรู้ mental factors ลูกข้อเรื่องเนาะเออสิ่งอะไรสิ่งใบหนึ่งบ่เปล่า mental factors เออสิ่งที่เออเราเลยปาลีสกุลสิ่งที่กางนี่ลาลูกชาวรู้กันเนี่ยตัดทาร์ เนาะดาวตัวยีโร่เลยสิ่งที่ส่วนกัตตาบาเบลูกัตตาเดเลยสิ่งที่กันนี่ลาลุเออสิ่งไหนมีตัวยุ่ยสิ่งกูเชื่อเลยนี่เนี่ยตัวเดียร์ดีเดียบยาเออสิ่งที่เดียร์เนี่ยก็แก่ชาโนมูนาลีพิโอวาลูพิโอเนี่ยโลบะโดดะโมหะชาลุมยามาสกับชนิดฮะเป้เนาะโลบะลูชินเดตัมเมเดเดตัวยุ่ยตัวบัวโลบะกับลูชินตัมเมเดตัวบัวชีเด เออรีลูชินตั้มเมตตาบ่ตูเบรอมาดูมาสุดลบุสุดว่าเปลี่ยนได้ปรมาติอารีเออรีโลบะกันลูมาชีเดโลบะเลยลูชินเดตั้มเมตตาเบเนาะเออรอคุยมาชีเดโลบะเลยลูชินเดตั้มเมตตาเบเชื่อไหมมาชีเดโลบะเลยลูชินเดตั้มเมตตาเบียเนาะบารีลูจินนั่นเลยกามกุงอายุนี่ลูจินนี่ละเนาะกามกุงอายุนี่ลูจินเนาะฮะกามกุงอายุนี่กูขันซานนายอง เนาะกามกุงอายุนี่ลูจินเนาะฮะกามกุงอายุนี่กูขันซานนายอง เนาะส่วนสองปีนั่นเองงูยี่ดีชูยี่ดีเลยลูจินนะบ่เปล่าเนาะ
Ero moragaru baru surale dale kamagum kanzabu tuada no dune hari zo alujin abo. Ero dhari gu no saruga ha kau ne lari zo saru melujin mula. Lujin zo era loba petwara loba shide tu. No eri loba ga tu lujin ne tu ye dabo beroma du masure tu ya yali luli utasi veja. No tikcau sa kau ne eri loba ga no di loba ga. Di kamu ayun ilu jimi lo tua tempat dua talu tanah lu nama pitari, no luru niya iga ba tanah usudi da, no siaro tau di tau nyu siaro ganda yung siaro sasu tuara, luru niya iga ba tanah usudi tanah siya manida puisha seyadi, ting manebya no siaro. Luri alu mana boleh ni mucho kilo abra lu ni ada badu le, erang muiya bu lu eri mui balu bule, ha sabu tau bu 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 era kamagung kanza bu be, no era tanah ni hi miya on lu miya miya ya li kau ni sur, tanah li sur erang mucho le mana ya bu bu ya, no gua lu ni ada sura ha, erang miu cili li, no lu jenze ya tempe cari aku miya li li gu. Pumnya liru, luriya, pulu luya liru be. Ero siale di tiaye, no, cizuja. Siale muzi di toromemya tua biru, dia biru mari tenggere dia. Ero New York yau kere, London yau kere, no di Tokyo yau kere, sare muzi di bo Los Angeles tu. Muzi liru luri pupi liru be dia. Siarom jama bima, no tuh jama dia, isi isi lanchau nai de. Jepun ni, Amerika ni, Melayu, tu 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 ni, siapa? No, ada amiodo mili kan ni sa, siapa Amerika mah jang dua dia tu, jang ni dia siapa? Karena tay tay dia tu, jodoh dia tu, siapa? Kaya ni siapa? Tuh aku jodoh dia tu lah, ada tuh ada kah, aji gupsi ni lah. No, ada siapa? Belau ya ini, lom lau dale surat megon. How much is enough? Tengok ni megon dia, how much is enough surat ha? No, siaru ga tin tetang ya yang leh macam na bawa tu dia nak tak luce umabe. No, kawan masih dia swingui dia alung pungbe macam na bu luce umabe dia. No, dia li lu li udah si dia di tengah na lain ni beroma macam na bu senyerabe paten itu dia piola tin mana dia di tengah loba di senji alung ye acau ye ni dia dia piola era si tetik telung be dia loba telung dia be. No. Eri loba dalam siaru eri loba berungan ini sahaja dalam mi siaru tiada sahaja kerja sahaja bahwe thayaga ro mui mui lara ku bawa tempat tuh dale tanam cedua bahwe dia di mui lara ni eri bawa nikanti tanah dah hari ceda bahwe oh siaru ga no mana tiada sahaja amiga oh nuju tay de amiga cipulai de sen dia tiada account nuga le account ni sura era No, dah ulujin no, mudah dia, amiat nutai lain, tik dua resua dah, era loba tak nabe, dah kelibu. Nenek li, no cila ro, tadu mi tung yau si de, amiat mana ha musim mau, no mabi ro era tung bung bung de, eri kangen eri wan be bung je song tu le, no era nenek cila bung mau ya, ke use era, no cial, dah ulgua, no uang use resua era loba be. No kiri cuy, ni kongji atau apa, mian-mian sahaja. No jangan ni kong mangtu dah, geng sebilo. Eri loba la, dah no di terwa aluma, di segu cilen ada nyelu maya. No beluma nyelu maya. Ero dunia sofia di sida tajiga, no do ede dibe, dah mugu siaru biodalu be. No siaru ede dibe, dah gua lekan lu dua wenada, gua lemba kain dua, no dulu mau wenai musu dia, tapi mamare. Ero payaga eri loba gu petan ni ni niti nausung dan lanjung bidwa rau ya dah acanda zon acanda lujin eri loba peta ya bare no loba ga lujin ni amie lujin ni lujin nama ya ini senyerabe lujin lo ya onjuza atom ya le senyerabe juza atom lo mau ni le senyerabe ya labian lo le ero tatam metui dari lebya cizam mau ni attachment No, tempat Twitter lili era kuah kui kui yang magu, no era seru, no nunai yosen piumnya jengga, omen nausung sici, tuh sumpang deh sesan jengga,
กวยกวนเอาซုံชิชิกวยกวนมาเว้ยเนาะอะดุยดองกวยกวนตัวไปสรเอาเนาะเอ้อปูซุยตอกะไม่อยากวุล่ะเอ้อเมียๆต่ําแม้ถွေตาลีๆควဲกวยกวนยะได้คาเมียๆปูซุยตอกะยောက်ลีๆเว้ยเปียเนาะだจอกเอริกูอ่ะตั้วต่ําแม้ถွေตาระเนี่ยกูมาอปูเว้ยหาตาตะมีกูอ่ะเนาะต่ําแม้ถွေตาระตรุหาเบี้ยงกินอ๋องลงชุอ๋องซ้าอ๋องต๊อกอ๋องกูอ่ะ อภิมีนีเนี่ยฮู้กูอ่ะสู้หญิงปูบ้านเนี่ยพี่ซะลาพี่เนาะฉิดตูฤดิฮอฉิดไล่เลยส่วนเนี่ยฮะเนาะง่ะดีอีซ่าเอาต่วยฉินเนี่ยสึกก็เลยกงกะดาต่ําแม่เตะตะบอพอเปียพี่တော့เตี่ยวเนี่ยตัวสึกาเปียวเนี่ยเลยส่วนกูสิมาฮ้อเนาะสึกก็มาตาတော့อูเออสู้หญิงปูบ้านเนี่ยพี่ซะเออสิ้นทุกข์ฤดิลาတော့ดาติกก้องมาฤดิฤดิโหชาโลอภิธรรมมาดาฤดิเปล่าล่ะเปียเนาะชาโลเอาหนอกต้ายพลอซอฟีมาดีดาฤดิพอปะดาดาไม่ใช่
ဒီလိုစိတ်ကမြုံမြုံဖြစ်နေတယ်ဆိုတာအဲ့ဒါနော်ဒီရှာတို့ကြည့်လိုက်တော့လို့စိတ်ပညာဆရာလေးလည်လာတော့လည်လာပါတယ်သူတို့မသိဘူးဗျာနော်ကဲလောဘရှိတယ်လို့ဒေါသရှိတယ်ဗျာနော်အလိုကြွသွားရင်လောဘတတ်မဲ့တွေ့တာမလိုမကြဘူးဆိုတာနဲ့ဒေါသထောင်းကနေထားတာပဲကိုယ်နည်းနည်းလေးနော်ဒါကိုအလိုမကြတာလေးလာပြောမိဆိုမိဆက်ဆံမိတာနဲ့ထောင်းကနေဒေါသထွက်တာပဲ စိတ်ဆိုးတယ်စိတ်ပြတ်တယ်ဟောအခုခါကျတော့အဲ့ဒီဒေါသပိုဆိုးတယ်ဗျာเนาะဆရာတို့မှာစင်ကာပူရောက်သွားတယ်အဲ့တော့စင်ကာပူမှာဟာခင်ဗျားတို့တိတ်ထုတ်တက်နေလေဆရာတို့ကသူတို့ချီးကျူးတဲ့အခါဆရာမချီးကျူးနဲ့တယ်เนาะဒီကွန်မဏီတွေကသူတို့ကเนาะအောင်မြင်တဲ့အမြတ်ရလာတော့အမြတ်ပိုလိုခြင်းတယ်ပိုလိုခြင်းတော့ဘာလုပ်လဲဆိုတော့သူတို့ကเนาะသူတို့ရဲ့ advisor တွေကလည်းအကြံပေးတာကိုအဲ့တော့လှုပ်တာလျှော့ပါเนาะဆရာတို့ကကွန်ပျူတာတို့ဘာတို့စက်တွေဘာမြများသုံးပါအဲ့တော့เนาะဒီလှုပ်အားကတက်တာအောင်ဆိုတော့လူတွေလျှော့လိုက်ပြီးတော့ကြံတဲ့လူကိုပိုလှုပ်ခိုင်းတာပိုလှုပ်ခိုင်းတဲ့ခါကျတော့ဘာဖြစ်သွားလဲမကျေနပ်တယ်ပေါ့ဗျာခါတိုင်းနဲ့ပိုလှုပ်နေရတော့စိတ်မကျေနပ်တာတွေเนาะအဲ့ဒါ mental tension, mental edit, no stress and strain ဆိုတဲ့ဟာအခုတိတ်များတာ တိတ်များတာဒီအမေရိကာတို့ဒီစင်ကာပူတို့ဂျပန်တို့မှာဆိုရင်အဲ့ဒါမင်တောစတက်စ်အဲ့တော့ဖိခိုင်းတာမဟုတ်ကိုယ်ချက်ကလူကြီးမင်တောင်ပြီးအောင်လုပ်ဒီနေ့ရအောင်လုပ်ခိုင်းမင်းရပို့လုပ်ဘာမှမှားတော့မင်းဘာဖြစ်လို့မှားတယ်လဲပါလဲဆိုတော့အကာအပြစ်တင်တယ်ဆိုတော့တချိန်လုံးအဲ့ဒါစိတ်ပူးနေရတယ်ကျင်နာမလုပ်နိုင်ငါအလုပ်ပြုတ်လိမ့်မယ်ဆိုတော့အဲ့ဒါလဲစိုးရိမ်နေရတယ်စိုးရိမ
ဒီဈေးမှုကနေယောဂမျိုးစုံဖြစ်တာပဲเนาะယောဂမျိုးစုံဖြစ်တဲ့လူတွေဟာတချို့ကတော့ယင်ဘတ်နားတယ်ခန်းနားတယ်ကြောနားတယ်ကြောအောက်တယ်ဆံဝန်သွားစုံစားသွားစစ်စစ်လိုက်ဘာယောဂမှမရှိဘူးเนาะမရှိတဲ့ခါကျတော့ဆံဝန်လည်းဘာပေးတယ်ထောက်ကိုလိုက်စားပဲပေးလိုက်စိတ်ငြိမ်စေပေါ့ဗျဒါကတော့เนาะစိတ်ကမငြိမ်လို့တို့လို့ဖြစ်နေတာကိုအဲ့တော့စိတ်ငြိမ်စေပေးလိုက်တော့ဒီစိုးရင်ပူပန်မှုတွေကเ
ပြန်ဖြစ်တာပဲပြန်ဖြစ်တာနေပြီးတော့အဲ့ဒါနော်ဒီစိတ်ယောဂာတွေအထစ်ဖြစ်သွားတာရှာတော့အမေရိကန်နော်သတင်းစာတွေတွေ့လိုက်တယ်ဗျာအမေရိကန်တဝက်လောက်ကစိတ်ယောဂာသင်္ကေတတွေရှိတယ်၄ဘုံတဘုံကစိတ်ယောဂာအစစ်မှန်ကိုဖြစ်နေတာတွေဗျာနော်အဲ့တော့အဲ့ဒါတွေအားလုံးဒီကောင်ကဒီစိတ်အကြောင်းနားမလဲလို့ပါပဲဥယျာဒေါသကိုမထိန်နိုင်ဘူးဆိုရင်တော့အဲ့ဒါ เนาะเอ่อเมียนๆโอเลยมั้ยเมียนๆไม่สิหมูเลยมั้ยเนาะปาเยรีตุ่ละเลยมั้ยเอ่อโอมินยี่ย่อดาเปียเนาะเอ่อเสารุตึกตุจ้องนาบัวดุงก็เลยเอ่อมั่มมีบาเดตุรุก็เลยနိုင်ငံยี่จ้องนากองส่องนี่บ่เปียตุ๊ตะกองส่องนี่บ่าดิท่องจ้อดอเดคาตะเน่ท่องจ้อโลถั่วละเนี่ยอูจ้อดอเนาะอูจ้อดอบ่ผิดโลเลยสิทธิ์ซินเยโลสิทธิ์ซินเยตั้วให้เนาะดาคาเร สิทธิ์ท้องกูจีเลยสรเอ้อล่ะเวลောบะโทสะก็ท้องน่ะเว้ยเปียแกเอ้อเนาะเสียรู้ก็ติดก้องมาเลยพญาก็เอ้อดุอโสเตยาฤทธิ์สิดุอกองเตยาเลยสิบาดิเด้ลောบะสิดุอลောบะสิดิปาลิมาก็อันตรีตะลุงแท้ไล่เอ้อล่ะตัวเนาะตัวเผียงจันอธิเบยยะตั้วเลยเอ้อเสียรู้ลောบะอยิงขันเนี่ยสิทธิ์เนาะเสียรู้ลาเลยเหมือนมาลောบะหมู่สิทธิ์สรตะลุลาดากูเอ้อโทสะยิงขันโทสะหมู่สิทธิ์ปี้เห็นเสียรู้มหากุฏโฑสิทธิ์ลามา
Eri magudo jaro druye sajim bebe. Ah litalung telai. Ah loba sui. Malu chembu matam bebu. No to miya bisi ousam yene ha nga malu chembu. No yunga bisi li ero nga yulai loya ma yubu. No da ah loba. Ko bisi ousale matam be matue daro soso naine. Ha tange jen lu ni nga nga kunyi me. Ha tu tay senya nga kunyi me. Lu me tam me. Eri sura tanga le guga le kare tain no ya taung chi lo su ni nai jari era a loba be. No a loba sura tikong na ba. Ko jo so bi am ya chu te bu doan nai. Ko a doda ga si so le si pi te. Ho a doda si ma so bu si ma pi bu le bi a. No eri si ma so si ma pi bu sura im ma tam mo mi a te te a bi a. No ma sharu song long guro bi o da lu bo. Ero teya na le la re ka, duro gaung chit la re ka. A lungo a shung biya re re. Chinga ni sa a shung biya ra. Chinga yene kuwa maya ya mu li biya. Ero maya ya ro, ero saru ga kuwa sinye ya ra bo. Chinga kai lo kuwa sik so do a re su ra. Ko na lung duen ma lu re paya da lu biya ra biya. No na lung duen ma lu di chen, nga gu na ong kai ya gong la da lu la ra gu ya. Ero nga nga aswe ne. No, nga gu na ong kai de kong di su ra kuwa sik su ra. Ho, no siyaro ga titi lau ba so na lung duen ba su re ka ja nga ma shi ba bu. No, ma shi nga sik su bu ma lu bu bo bia. Chien daro wa su re ale be dro ga. Dro ye asa ha ra ga tui su ra nga siya tui li da zel li la yu da ba. No, di tui da zel nga lu ba re ho. Tolo kuwa na lung duen lai nai ne su ra ne. Tui lu nai ne su ra ja. No, we tatain luda de, tui da zel luda, pu miya de lu, jano yusaba de bia. No, da ziwita da na gu bia. No, ero kuwa sing masoro gu zo era tikan nai ne. Tikan mi da kwilan nai ne bia. Tikan na gu pia kandi dia lu ko re. Kandi dia ri amya sung dia da ba be lu pia da lu bio re bia. No, piro siya ru ga kwilan te. Go go na on kai bia me sing masoro bia ne kwilan te. Era forgiveness is divine. The kriya nga dung nao. No, droga dung nao be. Kwilun nai ne sura. Payad khen loya sita. The emada mimya de sita go jodha ba. Piro siyaru eri a dhota tema. Di dhabo di paabare no. Khanti di khane dhabo paare. Kwilun de dhabo paare. Piro. No, siyaru mitta dhabo le paare bia. Era mitta dhabo. Ke, no tu chanyana da niya bazi, bhiyan ke mira, no tu ye chitu re ne tu pyo niya bazi, so kwa matabbe ne tu atali, kwa tuwa gui bhi lai de bob ya. Ero, ima dam mom nyan tuwa da ba. No dayao siyadu ha, chin kai lu nare lu kwa tuwa yin era da khare bak ne kwa yai ma u. Kwa nalong tuwe ma lai da ka, ti khan kwe lu nai ne atali kwa su lai de che. Eri ma, kudu sik gri tin chi pya da biya. ဟောလှူတဲ့အချိန်မှာလည်းပဲလှူနေစင်မှာကုသိုလ်စိတ်ကလေးသိမ့်ချစ်ဖြစ်တာပဲအဲ့တော့ဆရာတို့အခုတရားနာနေဘာဖြစ်လို့ကုသိုလ်စိတ်ဖြစ်တယ်လို့ပြောရင်လောဘဒေါသမောဟမဖြစ်အောင်ထိန်းနိုင်ရင်ကုသိုလ်စိတ်ဖြစ်တာပဲဟောအဲ့တော့ဆရာတို့တရားဒီတရားနာနေတဲ့အချိန်လောဘမဖြစ်ဘူးဒေါသမဖြစ်ဘူးဟောဆရာတို့ဖရာရဲ့တရားတွေကသိနေရတယ်ဆိုတော့ဒါကကိုယ့်အတွက်ကဟောတသိတ္တာအကြီးနေတာပဲဒါကုသ
mamula. No, lude of the car is sick boat, the six sons are sick young yardy. Ha, sick gong day. The losura da siratiti, siratiti chile repo, mabuani lava. Peter, yup, a poor isar, a sergeant, a jongly job. Paupian daddy the body are. เออพอกเปลี่ยนเลยสุดเลยฮะก็ปูยินตมิวอีนตมิวเปลี่ยนเลยตัวเราก็ไปพอกเปลี่ยนนั่นลูกขอละอุบมาเช้าเราพยายามอุบเปลี่ยนอีเปลี่ยนเลยอีตัวเองเปลี่ยนแค่เลยตอนอุบเปลี่ยนอีเปลี่ยนเราไปอีตัวเองแค่เลยน้อยยี่ยี่เกยี่ยี่เว่เปลี่ยนเลยไหนเนี่ยตัวเปลี่ยนเลยไหนเนี่ยกูไปตัวน้อยดาวกูไปพอกเปลี่ยนนั่นลูกตัวขอไล่ไปเลยเออเช้าเราเอรียุบลูกพยายามเปลี่ยนเลยเท่ามา พยาก็ยุกุนเส้นเนี่ยชิมโยธิพยาพยาจันสิพยาพยาบาร์เลยอุมาปัทวีส่วนมาเรตบ่เปลี่ยวเรตบ่เว้ยเนาะอาโบส่วนยูซีเรพ่วยซีเรตบ่เว้ยเออยูซีพ่วยซีเรตบ่ส่วนเรามาเนาะดีโอเลสส่วนเรตบ่มีอุปาลาเลยตีโซส่วนปูเรอีเรตบ่ส่วนปูส่วนเรตบ่ปาลาเราเว้ย
ဒါကြောင့်အဲ့ဒီဖရာယုတ်လေလို့ဖရာတတ်မှတ်လိုက်တဲ့ရှားတို့လိလာတဲ့အခါသိပံကသိတဲ့ဓာတ်နဲ့စွန့်ရင်နေဟာအဲ့ဒီယုတ်ထဲမှာပါသွားတယ်ဗျ။နော်အဲ့တော့ဒါရှားတို့ကသိပံကသိတာယုတ်တစ်မျိုးတည်းသိတယ်လို့ရှားတို့ပြောတယ်ဗျ။ယုတ်တစ်မျိုးပဲသိတာ။နော်ဓာတ်နဲ့စွန့်ရင်ပဲစိတ်စီတဲ့သိသိပံမသိ။ဘာဖြစ်လို့မသိတာလဲ။စမ်းတတ်လို့မရ။နော်ဂဏိပေါ်နေတဲ့နောက်ဆုံးပေါ
အဲ့တော့ရှာတို့နိဗ္ဗာန်ဆိုတာနောက်တစ်ခုပေါ့ဒုက္ခခတ်သိမ်ကင်းငြိမ်းရာချမ်းသာအစစ်မှန်တရားဆင်းရဲခြင်းเนาะချုပ်ငြိမ်းပြီးတော့ချမ်းသာအစစ်မှန်တရားချမ်းသာတသက်ရှိတဲ့တရားအဲ့ဒီနိဗ္ဗာန်ကလည်းပါရမတ္တရားဆိုတဲ့အတိုင်းအရှိတရားပဲအမြဲရှိနေတဲ့တရားတွေဗျာနိဗ္ဗာန်ကတလို့ဆိုရင်ရှာတို့ဘာဖြစ်လို့မမြင်တယ်လဲเนาะတလို့ပြောတဲ့ခါကြတော့ အဲ့တော့ဆရာတို့ဥပမာပေးပါတယ်စာမအဥပမာပေးတာကလဘိညမှာเนาะလဘိဝန္ဒီကောင်းကင်မှာမရှိဘူးလားဒါပေမဲ့မိုးတိမ်နေအလွှာအထက်ထဖုံးအောင်တဲ့ခါဆရာတို့လကိုမမြင်ရပါဘူးမမြင်တဲ့အတွက်ဟာကနေ့လမရှိဘူးလို့လူတွေပြောကြတယ်မှန်ပါမလားเนาะကိုမမြင်ရတဲ့အတွက်မရှိဘူးလို့သွားပြောလို့တော့မရဘူးကဲ เนาะลีก็ดีตိန်หวาริโอตะหลวบี้ตะหลวไต่หล่วยไล่โตตိန်หวาริกินสินทวายินละเมนจีทินๆมาปอบุล่ะเปียเอ้อดิตะบอเว้ยเนาะดูเมษวะเปียก็นิพพานซออเมนชีตาเอ้อดินิพพานเสียรุมะเมนนาบาผิดโลเลยโลภโทสะโมหะพุ่งกวยทาโลเนาะกวนก็ตိန်ไดติก็ละโกกวยทาตะโลเว้ยดีโลภโทสะโมหะพุ่งกวยทาโลนิพพานมะเมนนา အဲဒီလောဘဒေါသမောဟเนาะပါလွှာတော့ပါလွှာတော့လို့ရင်နိဗ္ဗာန်စမြင်တယ်ဗျာ။ဘာဖြစ်လို့ဆိုရင်သောတာပတ္တိမက်ကဒိဋ္ဌိနဲ့ဝီဇိကိစ္စပဲပယ်တယ်။လောဘဒေါသမောဟအရှင်းမပယ်နိုင်သေးဘူး။ဒါပေမဲ့အကျဉ်းစားလောဘဒေါသမောဟတွေပယ်လိုက်ပြီ။အဲဒါလို့ပါလွှာသွားရင်နိဗ္ဗာန်စမြင်တယ်။เนาะရှားတို့ယဟန္တာဖြစ်တဲ့အခါကျတော့လောဘဒေါသမောဟလုံးဝမရှိတော့ပါဘူး။သူတို့ကြတော့နိဗ္ဗာန်ကိ
dhota moha da penai on luzamba penai ne zin nipan chachin miyambari ero no eri nipan di loba dhota moha di sinye jindi achong diya ba no eri loba dhota moha alung di sinye jindi achong diya di be kababo ma shinye re sinye mu alu matya mu alu no di simma di ti pinyera bajau le eri loba dhota moha be Mohaga amanda bogo mati on pungwe tare the bo. No di amanda bodi, mami on era saru, mohaga pungara de paya, the lupio rabia. Dru pungare to saru mamina. Druga sinere a jong de adibe. Tajo eri loba doda moha, pe lay nine suye. Sinere a jong dea machido. Machine sinere jinsurale machido. Sinere jin machine bashimale. Era say a semare, a mere eight chandid titi double, a mere eight chandid tanti double, eri titi tanti the body, Nibambe, Payata Lupio Rabia. No, era Nibanga, Saruga, no, the accounting machine, no, the Dame do a machine at the ball, say the titi, Pele Nayago, and Lamingo Tendim in the Lube. Nibango Yamau Yunai Mari Menyam Punyan Minai Neteazuro. Leshi Lesharu Kanzana Neteazuroga. Ta Ashikialu Sharu Lekayana Bobya. Ta Eri Paramatiaro di Limuba. No era Sharu Agunene Sachilai. Sine Siratego Paumiro Nanu Paya Kovare. No Nansurale Muyen Paliga Nama. Kainyo de the Bolo Debe Yare. No, nama kainyo de the ball, balule, eri siyo siddhiyo, ayung digu tite debia. No, ayung de tite dwe, ayung go yuvo, ayung zi amye kainyo de the ball, shilo, nandi, lu paya de lu hore. No, dan nandi ari de. Ke, de lu suye, sharu lure, no, di tashi tarwari ma. Paramatya benabashi dalelu me benepchim.
เออลีบารอมะพีเนี่ยเนาะเออตุ๊กปาเลยพี่เนาะเออสิทธิ์สิทธิ์ได้ยุบดาก็ตีชาบောက်ရှိတယ်အဲ့ဒီနိဗ္ဗာန်ကိုကြတော့သူဗဟိတတရားလို့ခေါ်တယ်ဗျခန္ဓာကိုယ်ပြင်ပမတီးတဲ့တရားเนาะခန္ဓာကိုယ်ပြင်ပတီးတဲ့တရားဖြစ်ပေမဲ့ဆရာတို့ဘာဖြစ်လို့ခံစားနိုင်လဲအာယုံယူနိုင်တယ်တဲ့နိဗ္ဗာန်ကိုမဲ့ညာဖူညာနဲ့အာယုံဆရာတို့မျက်မှောက်ပြုနိုင်တယ်မြင်နိုင်သိနိုင်တာပေါ့ဗျ ဒီလိုနိဗ္ဗာန်ချမ်းသာလေခံစားနိုင်တယ်ဒါပေမဲ့နိဗ္ဗာန်ကယုံနံကနေလွန်မြောက်သွားတဲ့တရားယုံနံနဲ့မဆက်ဆက်တဲ့တရားအတဏိဖြစ်ပြောရင်ယုံနံရှိနေရင်အဲ့ဒီယုံနံကဆင်းဒုက္ခရှိတာပဲယုံနံရှိနေဆင်းဒုက္ခရှိမှာပဲယုံနံမရှိမှဒရောမှာသာဝရချမ်းသာဆိုတာရှိနိုင်တယ်တော့ဘုရားကအဲ့ဒီနိဗ္ဗာန်သာဝရချမ်းသာလို့တလူပြောတယ်ယုံနံနဲ့ကင်းတဲ့တဲ့ဘော เนาะดาวเสียรุ่นมาตะเกยชื่อตาก็สิทธิ์สิทธิ์ได้ยุบไปสิทธิ์สิทธิ์ได้ก็ยุบลูกก็นันลูกขอไล่တော့นันเนี่ยยุบ2ใบရှိတာပေါ့ဗျာဒါရောက်ရှာတော့เนาะတိပိတကဆရာတော်ဥပိစိတ်တာတာဘိဝန္တเนาะသူကလင်္ကာလေးတီကုန်းပြထားပါတယ်ဤကိုကာယတလံမျက်၌နှဝနံယုတ်ဖြစ်၍ချုပ်၏တဲ့နှဝနံယုတ်ဖြစ်၍ချုပ်၏ นันยุตยะอลุทาล้วยอีกาชีวะอีอัตตะหุหญ่นปะพวยามะชิบาติขันธานันยุตญะบาตะกาสุบิรอตะลุสับปะเลยเนาะเอออีกาชีวะสุดาก็บาตาจาริอยู่เดหาพอชีวะสออัตตะกองลิปยากองอัตตะกองชิเดตะลุပြောတာမရှိပါဘူးတဲ့အကုန်ဖြစ်ပြီးတော့ပြက်ပြက်နေတယ်တရားတွေဆိုတော့ เนาะဒီလိုအဲ့ဒီဘာသာကြားတွေဟောတဲ့အမြဲတည်မြဲတဲ့ဇီဝတို့အတ္တတို့အသက်ကောင်လိပ်ပြာကောင်တို့သိုးတို့ဆိုတာမရှိဘူးဗျာဆရာတို့ဗုဒ္ဓဘာသာမှာเนาะဒါအဲ့ဒီတရားတွေမရှိဘူးလို့တလူပြောပါတယ်ဗျာကဲဒီလိုဆိုရင်ဆရာတို့နည်းနည်းသဘောပေါက်သွားပြီဗျာเนาะဆရာတို့အခုမြင်နေတဲ့ဟာကเนาะဆရာတို့ကဒီအပြင်ပန်းလောက်ပဲဆရာတို့မြင်တဲ့သဘောပဲเนาะဒီအပြင်ပန်းနဲ့မြင်တဲ့နေရာမှာဟာဒါလူပ
moha, mena pung sotare dweja. Mamma mimene da pung ye minere da bom yu bobya. No? At all. Sadu kabase, dudia kabase matanginga. Yangum yuma, no di twala, pusong ye dwedruga, hurunga, kakari, kakari, mabodibu. Edirunga, minleri, dunga lava. Eddie Minneal, Yatalum, Ome, Yatalum, Drogare, Birimbaudin, Kanzi, and the Pandin, Bobia, Lao, season Dara. Swear a Minnealeve, Panjab Galare, Panjab Minne, Minjizari, Duna. Eddie Minjizari Garo, Nene Bowen Minarevia. We change Yalu, Mitchell Tui, Masau Devia. No, I don't, we got out of Mitchell Bayana. Dimyama Masai, Dimyanti, Dwayan, Dimyan Panshin, and Miai Social Mesura. เมษาอ่อนกว่าจำพันยาจำพันเนาะบลูโลกอะตะเลยสรเอริเม็ดชอกวาวากูเบยีกะรีสุทธาไล่ปีละมาเอริเมี้ยเม็ดสิชีมาพลาสติกเนาะพลาสติกเม็ดมาอสิ้งตับไปยาเลยเดียวพลาสติกเม็ดมาอสิ้งตับดาเนาะเออเม็ดมาอสิ้งอันนี้จี้ไล่ตะโลละลูอสิ้งนี่ดาบ่ฮ่าดาเม็ดเนาะเม็ดเม็ดเม็ดสิ้งสิ้งเมซุรอ เอออายาปายาวาไล่တော့ยีเดสุทธาတော့ออโตตะเก๋เบมิสิ้งโนเวทินเราซาได้เลยเปียเออเสียรู้เลยเปหม้อหาเมม่าสิ้งตัดตาเปียเนาะตัดตาတော့หาลูฤปกู่ตระวาฤရှိดิရှင်เนี่ยมาโหหาหละฤตีฤฤเสียรู้ตะหลูตั้วทินดิล่ะเปียหละฤตีฤฤทินเนี่ยด้วยเสียรู้ชินดิพี่တော့มวยกระเรก็กุฏิงาตีเมฤตะหลูอ่ะทินดิล่ะกู เออพญาก็เอ้อล่ะกุ้งก็ပြောတယ်တိုင်เนาะဒါပညာအန္ဒီနဲ့ဒါအမှန်မြင်တာမဟုတ်ဘူးဒါအင်္ဂလိပ်လိုပြောတော့ဆရာတို့သမုဒိသစ္စာကိုအပရန်ထရုတ်လို့ခေါ်တယ်ရယ်လတီဗ်ထရုတ်လို့လည်းသူပြောလို့ရတယ်အပရန်ဆိုတာကထင်ရတယ်အမှန်တော့ဘောเนาะမျက်စိထဲမှာထင်ရတယ်အမှန်တော့ဘောအဲ့တော့အဲ့ဒီထင်ရတယ်အမှန်တော့ဘောကသူကပြောတာဒါအမှန်မဟုတ်ဘူးเนาะမှာဆရာတို့ဒုတ်တစ်ချောင်းတို့ကြည့်လိုက်တော့
ဒါကြောင့်ဒီအမြင်ကအမှန်ပြတာမဟုတ်ဘူးသူကတလူပြောတာပေါ့ဗျာနော်အဲ့တော့ဆရာတို့ကအခုမြင်နေတဲ့ဟာကဒီမောဟဖုံးထားတဲ့အတွက်ဆရာတို့အမှန်မြင်တာမဟုတ်ဘူး
Tao payaga amman mien aung, eri sikgani loba dota mohari, shin aung lo lai. Eri shin aung lo de niga, saruga tamata bauna, shupua bari. No ma anapana saru shulu. Ho ubzara tamadi, zwa zanika de tamadi. Eri tamadi yauge chima, sikma loba dota yai kenebia. No sikma di loba dota mohari, nuja tajuanera mashido. ตะคาเรอกงโกตะคาเรญิ้งตัวซันยောက်ตะเรคาจาปูพี่တော့ရှင်းตัวတော့ဗျာဒါโลภโทสะโมหะတွေเนาะมาชาวรู้ซันคนเนี่ยที่ဝင်စားရင်คนเนี่ยအတွင်းမပေါ်အောင်စိတ်ထဲမှာမဖြစ်အောင်ဒါထိန်းထားနိုင်တဲ့သဘောပေါ့အဲ့ဒါလို့စိတ်ဖြူအောင်လှုပ်လိုက်တာเนี่ยအရှိအရှိတိုင်းမြင်နိုင်နေတယ်ဗျာเนาะတိတ်ကောင်းနေဒါဗျာတမာတိထူထောင်ကြပါတမာတိထူထောင်လိုက်ရင်အရှိတရားတွေအရှိအရှိတိုင်းမြင်ရလိမ့်မယ် เดียบเนาะดาพะยาเสียรุเนาะตมาริถูท่องไข่น่ะเออตะเกเล่มีเนี่ยเปียเนาะอะกุเสียรุผ่องต้อยะเสียรุป้อล่ะเนาะเสียรุเล่เป้เอ่อมอมใหญ่ตักกะโลมาท่องโกอ่ะ 87 တော့ဖောက်ဆရာတော်စီရောက်သွားတာပါအဲ့တော့ဆရာတော်ကပြနေတဲ့တရားတွေကြိတ်လိုက်တဲ့အခါမှာအာအာသိသွားတာပါเนาะဆရာလည်းအစပိုင်းကတော့စာဥပ္ပီရီးခဲ့ပါတယ်ကိုယ်တိုင်เนาะအထုတ်ကဲ့လို့တိခဲ့ရသလောက်ဒီဗိဓမာနဲ့ပတ်သက်ပြီးတော့ဆရာရီးခဲ့ပါတယ်အဲ့တော့မြတ်ဘာဝနာစာဥပ္ပီစတိနောက်ပိုင်းမှာဆရာတော်နော်ဒီတောကူးဆရာတော်စာဥပ္ပီစတိပေါ့လေအဲ့တော့ဖောက်ဆရာတော်နဲ့တွေ့တော့မှာဟာဆရာတ
ဝိပဿနာဘက်သွားတဲ့အခါခန္ဓာကိုယ်မှာတကယ်ရှိတဲ့အရှိတရားတွေတော့ဒါမင်းအောင်ကြည့်တာ။အဲ့တော့ဆရာတို့အဲ့ဒီလောဘဒေါသမောဟပယ်လိုက်တာနဲ့စိတ်ဖြူစင်သွားရင်ပဲအမတန်ချမ်းသာတာ။အဲ့ဒီချမ်းသာကကာမဂုဏ်ချမ်းသာတဲ့သားတာ။နော်လူတွေကကာမဂုဏ်ချမ်းသာလောက်ပဲသိတော့ကာမဂုဏ်နောက်ကိုပဲလိုက်နေကြတာ။ဖခင်ကအဲ့ဒါနော်ဒီကာမဂုဏ်ပျော်ရှင်မှုဆိုတာအညာဇ အနေစာပျော်ရှင်မှုပြောတာပါဒါချမ်းသာအစ်မဟုတ်ဘူးเนาะဒါလောဘဒေါသနဲ့ခံစားရတဲ့အတွက်ပူပူလောင်လောင်ချမ်းသာကြီးတွေเนาะဒီကနေပြီးတော့ပဲဒါအသေးကွဲပြီးတော့เนาะကိုယ်ကိုယ်ကိုတတ်သေးွားတဲ့လူတွေကလည်းအများကြီးကိုเนาะဒါကြောင့်အဲဒီဇန်ချမ်းသာရတာအင်းမှန်ချမ်းသာတာပြီးတော့စိတ်ကနေအလင်းရောင်ထွက်တယ်ဗျာစိတ်ကဖြူစင်အလင်းထွက်တာတဲ့အလင်းမထွက်တာကိုဆရာတို့လောဘဒေါသတွေနဲ့ဖုံးတာလို့မထွက်
ဟောဆရာဗျာเนาะမစ္စည်းပိဋ္ဌာယအကုန်မြင်တာအဲ့တော့ယောဂီတွေအများကြီးအခုကြတော့နိုင်ငံသားယောဂီတွေပါအကုန်မြင်တော့တို့ကလည်းအကြာယူအထုတ်နေကြတာဗျာเนาะအဲ့တော့မစ္စည်းပိဋ္ဌာယအကုန်မြင်တာအဝေးကြီးဒီလမ်းမြင်နေဗျာဘယ်ဒီလမ်းမြင်တယ်လဲမြန်မာတပြည်လုံးတောင်အထိလမ်းမြင်နေအထိရောက်တယ်ဒါကြောင့်အကုန်လုံးဆရာတော်တို့เนาะဒီဥတောင်းတောင်ဆရာတော်တို့ဆရာတို့မြန်မာဒီရန်ကုန်တက္ကသိုလ်က လေလာရေးဖွဲ့နော်ဆရာတို့ပါဠိအဖွဲ့ကနေပြီးတော့ဒါအရှိတိုင်းဖွဲ့ကနေအဲ့ဒါဥဆောင်သွားတယ်ဟာနော်ဒီအင်းလေးကန်ရောက်တဲ့အခါတို့ကအရှိအူတောင်းတောင်းဆရာတော်စီသွားမယ်ဆိုတော့သွားကြတာညဆယ်နိုင်မှရောက်တယ်ရောက်တဲ့ချိန်လူတက်90ပါသွားတာအဲ့ဒါဆရာတော်ကလူတက်90စာထမင်းချက်ပြီးသားအဲ့တော့နော်ဒီထမင်းစားဆောင်မှာအပြစ်အသိပင်သားတာဆရာတော်ဖူးပြီးတာနဲ့အဲ့ဒါဟာမင်းတို့စားနေတယ်ကဲသွားစားကြစို
ဒီလိုဆရာတို့သိလာတယ်အခုယောဂီတွေအများကြီးပါဆရာတို့တက္ကသိုလ်ဆရာဆရာမတွေပါနော်အကုန်ကြည့်လို့မြင်နေဗျာခန္ဓာကိုယ်နဲ့ဆိုင်ကျတဲ့ဆုံနှလုံးကုန်မြင်နေမြင်ပြီးရင်အဲ့ဒါဝိပဿနာပဲသွားရင်အဲ့ဒါဆရာတို့ဓာတ်တွေမြင်အောင်ပထဝီအဘောဒီဇောဝါရောမြင်အောင်ရှုလိုက်တာဒီခန္ဓာကိုယ်ပြုတ်ကွဲသွားတာအမှုန်ကြီးပဲနော်ရုပ်ကလလို့ခေါ်တဲ့အမှုန်ကြီးပဲဖြစ်ပြီးတော့ပြက်နေတာအမ
ဒီကြတော့သူတို့ရဲ့စကျင်ပဲပဲအာလိတလုံးထည့်လိုက်အမုံဖြစ်အောင်ရှုပ်လိုက်အမုံဖြစ်လိုက်တော့ခန္ဓာကြလို့မရှိတော့ခါမှမရှိပဲပဲရင်လည်းမရှိဘူးဆိုတော့အဲ့ဒါကောင်းကောင်းအိပ်ရတာတဲ့ဗျာနော်ပြီးတော့မှအဲ့ဒီအမုံလေးကိုတခါနော်အဲ့ဒါပါရမတ်မဟုတ်သေးဘူးတဲ့အဲ့ဒီယုတ်ကလတခုမှာနော်ပါရမတ်ယုတ်ကလေးတွေရှစ်ခုကိုးခုပေါင်းစုထားတာတဲ့အဲ့ဒါကလတ်ဆိုတာကလပါဆိုတာပေါင်းစ
Ero era, the coaching in a tibia, pausaro, a lanum bida. Not the yoglama, but we are bodies over your one ganda rata oza, Yoshim Yoshi. Ship Yoselum, Shukanga. Erlun in a shoe bideka, we badana, tin shudeka, we bana yamila deka, jokaladi, pelkwara. Jokaladi, Meshibu, Dauja, Pinya Tabobe, the Jokala Sura, Pinya Beshi, Dau Nyanga, Tanareka, pelkwara. Eri parama minare haja, parama gonga machino. But we say mare pure the bove, abo you see posi the bove. Eri parama the bori mapiaudevia. Era tingingly minida. No saro go up uiri, saro canzalo, tini the lubo. Ero homale tuye, no lecanari neda, tigra, tini labo. Ero eri ti saro mienduai, di parma diari vesido mabo. Say sir, the yoki vesidori. Erika, Pogurwanga, Siumala, Machido Bubia, no? Ero, Biro, D. Eri Yogian and the Ari Alebe, Pipiro Pianina Mina, no, Mianani, Pipiro Pianina, Bumbum, Pipiro Pianina, Minere Kaja, Eri T. Minere Kaja, Ogule Machi, Pipiro Le Pianire Soro, Gunga, no, Wignano, Siwado, Abdale Machibu Soro. Nga shi de lu su nai ma um la nga le ma shi tu le ma shi ero era amma mien ne amien be eda lu mien ma di da di ku ye no yau nan da bo amma ngu mien twa ma ero tha da anisa be phi pi lo pye pye ni la anisa be do pye pye twa de da bo di da chan da ra ma hpu da sin ye be pye de dan ja ne nait sat ni la da sin ye be Pogodra nga mahubu era na atta mahubu anata bi ero dhamma tin sha ba u la bya no da ga yauna a long twet da vipadana shu khain da da go chin au min au shu khain da da de ke min la yin da sin ye lo ti la de no ko ga da nga mahubu pogodra mahubu so yin ko twa tat mae twet da au ma tat mae ma twet da bu ma tat mae ma twet da ya da lobha dosa ngain ne ngain ma a da chan da se ya da Piro, not the Kupaya, Tate, Aduba, Rebia, Matide, Burebia. Oh, Sadu, Alade, Tide, the Lutinida. No coolly manage your hang, I let Lazon chosen Lutina. Go ye chit, you let Lazon chosen Lutina. No Payala, Matide, Babu, Ere, Abian Mangli, Lau Chibi, or Masuncha Bane, No, Ere, Ludago, Quelipa, Madoga, Minimum, Mashibu, Yora. No, don't mean any other machine was a bad machine, Lucia, Bjorn, and the little me. But in a doctor minimum, Yazama. Says he lava, ha, that minimum, the wasari, the pope yard is a wasatch for life. Pounda, Gula Datanika Pinale, the diameter, a manti on Quejayamis of Drunale Lare. No analytical philosophy, Ludrocora. Analytical, Druata, Quesayama. Era Ludia Paya, Quesay, and Nipide, Zabin, Winin, Chile, Lede, Dua, Aye. Ata, Jo, Yodun, Jenzi, Ade, Sumnalo, Ude, Uma, those and above Bongai. Bear Bongo Lulu, commonly, Yauja, Mimalu, commonly, Mintemolu, commonly, Columbia. เอ้อล่ะสิมาเปี่ยวตัวล่ะหลูยောက်จ้าเมนเนมันซอเปี่ยวตัวတော့ပေါ့အဲဒီသဘင်မွေးညင်းခြေတဲ့လက်တဲ့ကလည်းဓာတ်တွေလည်းပညာတွေပဲเนาะဆရာတို့လူတယောက်ကိုဒါဘုန်းကเนาะဒီမိသိန်းဂျိုလိုက်တဲ့အခါပြာပဲကြံတော့တယ်အယူအသာကျော်ယူလည်းမရှိတော့ဘူးပြာပဲအဲဒီပြာလည်းရေအများကြီးမှာဖြော်လိုက်ရင်အကုန်ပျောက်သွားတာဘာမှမရှိတော့ဘူးဆိုတဲ့သဘောဖြစ်သွားတာပေါ့เนาะဒါလူပုဂ္ဂိုလ်တော်ငါမရှိဘူးဆိ
ke di pinya le phyo lai ho chadao di phyo lai zawae chi de ya la ma chi do ha da dhamma yong lo pyo de ke de lo so yin sia lo nan yan le ku phyo lai amo phyo lai dhamma yong chi de la ma chi u da shin ne ha le ko sia lo da pinya lai da ha da dhamma yong lo tat mat lai da no moraga disease so yin le asai pai ni ma no 15000 lo shi ဒီအစိတ်ပိုင်းနဲ့အာလုံးစုတော့သူကပြင်းနေဟာမောရကာကအသက်ရှိတယ်လို့ပဲသွားတယ်လာတယ်ပြတယ်နောက်ဆုံးနိုင်တယ်ဖြုတ်လိုက်တပိုင်းစီဖြုတ်တာဒီတပိုင်းစီဖြုတ်တာမောရကာဆိုရှိတယ်လားအေးအဲ့ဒီသဘောပဲเนาะပုဂ္ဂိုလ်တော်ကငါမရှိဘူးဆိုတော့ပရမတ်မှာစိတ်စီတစ်စိတ်ရုပ်တည်းရှိတယ်ဆိုတာ
เออดิที่ชาวรู้ติดตัวเองเออล่ะแต่เนาะแต่แกอเมียนมันกูยาล่ะเออเราชาวรู้มีนี่เลยฮะก็ดากุงก์ก็โมหะเลือดซาทาร์เนาะดาเลือดซาทาร์เนี่ยกบ่าวเออเราชาวรู้ก็อิลูซิฟ world not real world. เออ the real world ก็เราคุณก็ปรมัตถะก็มาตะเกยชื่อเดี๋ยวเออไอ้ปรมัตถ์ก็ชี้คำมีเราชาวรู้อะไรกูอมโยมโยชาวรู้อะคันซานี่อะไรตัวลานี่อะไรลูกชานี่อะไรที่อะไรอารมณ์เบี่ยงมาตีเลยชาวรู้ที่ปรมัตถ์ที่อะไรสิ่งสิ่งที่ยุบมาตีนี่ได้ปะแล้วเจ้าเออที่ต้องพยายามขอรอเออที่ตีดออกมากูจะเอาก็งงตีเดี๋ยวสุดท้ายต้องบอกยอดตัวเราบอกยาเก๋เนาะชาวรู้เซมันเนี่ยน่าเลยปะ